ကျမတို့ဒီနေ့အစီအစဉ်လေးကိုကျမတို့စပါမယ်ခုနကဒီအမှန်တကယ်လေးအစီအစဉ်ကျမတို့ဒီစာမျက်ချိန်လေးရောက်ပြီးဆိုတော့စပါမယ်ဒီနေ့ကတော့ကျမတို့20ရက် ဒီမှာဒီမှာโอเคဒါဆိုလို့ရှိရင်အားလုံးပဲမင်္ဂလာပါရှင်ကျမတို့ဒီ tomorrow until 24th February အထ tomorrow season ထားပါတယ်အကျွန်မခေါင်းစဉ်ကတော့ teaching speaking ဆိုပြီးတော့ကျွန်မဒါလေးကိုပြောဖို့စီစဉ်ထားပါတယ်ပြီးခဲ့တဲ့ဘက်ကတော့ကျွန်မဒီ teaching speaking မှာကျွန်မအားလုံးပေါင်းဆိုလို့ရှိရင်ရတဲ့တစ်ပတ်ခုနှစ်ပတ်ရောင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီခဲ့တဲ့ဘက်က week 1 ပေါ့နော် day 1 မှာကျွန်မပြောခဲ့တာကတော့ general introduction teaching speaking and general introduction ma juma ala teaching speaking so ba le ba chang ma lo teaching speaking lou ya ma le be a chain ma lou ya ma အစီအစဉ်လေးကိုကျွန်တော်လေးပြန်ပြောပြီးတော့ဒီတော့ဒီပြောမှလည်းကျွန်မစာမျက်နှာရှိပါဆရာပါအဲ့ဒီ teaching speaking ကိုကျွန်တော်ကျွန်မလာပွားရင်းနဲ့ကြည့်ခဲ့အားကြောင့်ပါနော်ကျွန်မတို့ဒီအစီအစဉ်လေးကိုစာ teaching speaking ဆိုတာ speaking ဆိုတာ every Wednesday ကျွန်တော် natural skill ပါလူတိုင်းလူတိုင်းဆိုတဲ့အခါမှာကျွန်မတို့ကန်ကောင်းတဲ့လူတွေပေါ့နော်ကျွန်မတို့ကိုအင်္ဂါပြည့်စုံတဲ့လူတွေညာဟာညာရည်ပြည့်စုံတဲ့လူတွေဟာကျွန်မတို့ပုံမှန်လေးဆိုစကားပြောနိုင်ကြပါတယ် natural skill ပါ အဲ့တော့ဒီအခုကျမတို့အင်္ဂလိပ်စာသင်ကြားရတဲ့နေရာမှာလည်းပဲဒီ teaching speaking ဆိုတာ natural skill ကိုပြောတာပေါ့အဲ reading writing speaking listening ပြောကြတယ်အဲ့တော့ဒီမှာကျမတို့ produce လုပ်ရတာ language ကိုတကယ်ကိုဟာလာထုတ်ပြီးတော့ပြောရတာထုတ်ပြီးတော့ရှင်းရတာ writing အဲ့တော့စပီကင်အဲ့တော့ကြားနေရုံနဲ့မလို့ဖတ်တာရုံနဲ့ ဒါဆိုလို့ရှိရင်အားလုံးပဲမင်္ဂလာပါရှင်ကျမတို့ဒီဘီဟုဟာလာပြောဖို့လဲလိုအပ်တယ်ရေးဖို့လဲလိုအပ်တယ်ဆို speaking ကလည်း productive skill ဆိုတာအရေးကြီးတယ်ဒါကြောင့်ကျမတို့ကဒါကြောင့်မို့ကျမတို့ဒါတည်ရွာကျမတို့ဒီ until နောက်တစ်ခုကတော့ကျမတို့ဒါအားလုံးချုံးလို့ကျမတို့လို့ရှင်ပတ်သက်ဆက်ရှိပါတယ်ကျမတို့ကဒီ teaching speaking မှာကျမ အားလုံး ပေါင်း solution တက်ရတဲ့တစ်ခုနှစ်ပတ်ရောင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီလူတယောက်ရဲ့ဘဝကိုမှာပြောပြတာ social general introduction
teaching speaking ဒီနေ့ကျွန်တော်တို့ပြောခဲ့ပါတယ်ဆက်ရှင်ပြောလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောခဲ့ပါတယ်ဆက်ရှင်ပြောလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောခဲ့ပါတယ်ဆက်ရှင်ပြောလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောခဲ့ပါတယ်ဆက်ရှင်ပြောလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောခဲ့ပါတယ်ဆက်ရှင်ပြောလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောခဲ့ပါတယ်ဆက်ရှင်ပြောလိုက်ပါတယ်ဒီနေ
ပေါ့နော်တခါအကယ်ဒမီကြတော့ကျမတို့ပညာရေးပိုင်းဆိုင်ရာမှာကျမတို့ဒီများသောအားဖြင့်တော့ကျမတို့ဘာသာရေးတဲ့အင်္ဂလိပ်လို့သင်ကြတာပေါ့အထူးသဖြင့်ကျမတို့ဒီအာရှနိုင်ငံတွေအာဆီယံနိုင်ငံတွေဒီမှာဆိုကျမတို့နိုင်ငံဆိုလည်းဒါအင်္ဂလိပ်လို့သင်တဲ့ဟိုဘာသာရေးတွေရှိတော့အင်္ဂလိပ်လို့ဆိုအကယ်ဒမီအားဖြင့်လည်းပဲကျမတို့အကျိုးအများကြီးရှိပါတယ်နောက်တစ်ခုကတော့ကျမတို့ကဒီ professional ပေါ့နော်အလုံးလုံးတော့မယ်ဆိုလို့ရှိရင်တော့ကျမတို့ဒါလုပ်ငန်းခွင်ထဲမှာဆိုလို့ရှိရင်ဒါ email ရေးတာအစအင်္ဂလိပ်လို့ရေးချတယ်ပြောချတယ်ဆိုတာနောက်ကဟိုလူတွေနဲ့ဒါ presentation လုပ်မယ်ဆိုတာဟို professionally လည်းကျမတို့ speaking skill အရေးကြီးရပေါ့เนาะအဲ့တော့အားလည်းကျမတို့ပြောခဲ့တာ why အနေနဲ့ကျမတို့ပြောခဲ့ပါတယ်အနောက်က what အနေနဲ့လည်းကျမတို့စဉ်းစားခဲ့တယ်ပေါ့เนาะအဲ့တော့ဘာကြောင့် speaking ကိုလုပ်ရတာလဲပြောဘာကို speaking speaking သင်ရင်ဘာကိုသင်မှာလဲဆိုကျမတို့စဉ်းစားကြတယ်အဲ့မှာ2မျိုးစဉ်းစားကြပါတယ် monologue လည်းပြောမယ်အထိုင်းလောက်လည်းပြောမယ်အလွယ်ပြောလိုက်တာပါအမိုနိုလော့ဂ်ဆိုတာကတော့တယောက်တည်းလည်းပြောနိုင်ရမယ်အထိုင်းလော့ဂ်ဆိုတာတယောက်တည်းမကနှစ်ယောက်နဲ့နှစ်ယောက်တွဲဖြစ်စေအဖွဲ့နဲ့ဟာလား၃ယောက်၅ယောက်ဒါလည်းပြောနိုင်ရပါမယ်အဲ့တော့တနည်းအားဖြင့်ပြောလို့ရှိရင်တော့ကျွန်တော် presentation လို့ရှိထွက်ပြီးပြောတာမျိုးလည်းပြောနိုင်ရမှာဖြစ်တယ်လို့ဟာလားသူနဲ့ကိုယ်နဲ့နှစ်ယောက် conversation ပြောရတဲ့အခါမျိုးလည်းပြောနိုင်ရမယ်ဒါကျွန်တော်တို့သင်မရမယ်ကျွန်တော်တို့ဒီ target ပါအဲ့ဒီမှာကျမတို့တခါသင်တဲ့ခါမှာဘာတွေသင်မှာလဲတခါထပ်ပြီးတော့ဒီ language teachers ရဲ့အမြင်နဲ့ကျမတို့ကြည့်လိုက်မယ်ဆိုလို့ရှိရင်ဟဲ့လားဟိုသိတာကတော့ဟုတ်တယ် language items ရှိပေါ့နော် language items အဲ့တော့ဒီ verbal features တည်းရဲ့တခါ language မဟုတ်ပင်မဲ့မလို့ non verbal features language ကိုကြွားပြီးတော့အထောက်ပြုနေတဲ့ features တွေနဲ့ကျမတို့သင်ပေးရမယ်သင်ယူရမယ်အဲ့တော့ language features တွေမှာအားရပါတယ် grammar vocabulary pronunciation စသဖြင့်အဲ့ဒါတွေပါပါတယ် non verbal features ဒီမှာကျတော့ဘာရပါတယ် eye contacts facial expressions gesture posture ဆက်သဖြင့်ပေါ့နော်ဒါရေးပါပါအဲ့တော့ဒါတွေအားလုံးကျွန်တော်တို့သင်ပေးဖို့လိုအပ်ပါတယ်သင်ယူဖို့လိုအပ်ပါတယ် speaking သင်ပြီးဆိုလို့ရှိရင်ဒါတွေကျွန်တော်တို့ပြီးခဲ့တဲ့ပတ်ကဆိုရင်အဲနောက်တစ်ခုကျတော့ကျွန်တော်တို့ဘာစဉ်းစားခဲ့တယ်လဲဆိုတော့ when ကိုလည်းကျွန်တော်စဉ်းစားခဲ့တယ်။ဘယ်အချိန်မှသင်ပါလဲဘယ်လောက်ကြာအောင်သင်ပါလဲဘယ်လောက်တိုင်းတာအထိသင်ပါလဲဒါလည်းကျွန်တော်စဉ်းစားခဲ့တယ်။အဲ့ခါကျတော့ကျွန်တော်တို့ကဟာလာဘယ်အချိန်မှသင်ပါလဲဟာလာငယ်ငယ်လေးကသင်လို့ရပါတယ်။ငယ်ငယ်လေးကကျွန်တော်တို့က English speaking အတိုင်းဝိုင်းမှာကြီးပြင်းနေလို့ရှိရင်ဒီနားရည်ဝါနေအတွက်ကျွန်တော်တို့ပို့ပြီးတော့ဟာဟိုဒီကလေးကပို့ပြီး fluent ဖြစ်လာနိုင်တာပေါ့နော်။သင်ယူရတဲ့ learner ဒီ fluent ဖြစ်လာနိုင်ပါတယ်။သူက acquisition အဖြစ်သူက language ကို naturally သူက pick up လုပ်သွားနိုင်တာ။အဲဒါပေမဲ့ကျမတို့အသက်ကြီးမှသင်တော့ကျမတို့မှာနင့်နာမှုမရှိပါဘူး။ဆုံးရှုံးမှုမရှိပါဘူး။အသက်ကြီးတဲ့လူတွေမှာတော့အသက်ကြီးဆိုတာ adult learners ကိုပြောတာပါ။ session နဲ့အထက်အားလုံးကို adult လို့ပြောတာ။အဲ့တော့သူတို့တွေမှာလည်းပဲအဲ့ဒီအရွယ်ချာမှာသင်ယူလို့ရှိရင်လည်းပဲသူတို့တွေမှာလည်းပဲသူတို့ကအဲ့ဒီအချိန်မှာစဉ်းစား twin call နိုင်စွမ်းနေရှိနေပြီ။သူတို့ကကြတော့တခုဆို reasoning လုပ်နိုင်နေပြီ။အဲ့တော့အဲ့ဒီအချိန်မှာသင်လို့ရှိရင်သူတို့ရဲ့ learning ဟာလည်းကောင်းပါတယ်ဟလာ grammar rules ရဲ့ check set ပုံတွေ vocabulary စကားလုံးတွေရဲ့ဖွဲ့စည်းပုံတွေတို့သိသွားတယ်အဲ့ခါကျလည်းသင်ယူလို့ရပါတယ်ဘယ်အချိန်မှာပဲသင်လို့ရပါတယ်အဓိကကိုယ့်ရဲ့နှိမ့်ညွတ်မှုကိုယ့်ရဲ့ဒီဟလာအသင်မှန်ခံနိုင်မှုကိုဘယ်လောက်ထိဟလာ invest လုပ်နိုင်လဲဆိုတဲ့ပုံမှာမူတည်ပါတယ်အချိန်ရဲ့ကိုယ့်ရဲ့အားရဲ့ပေါ့နော်ဒါကြီးနိမ့်ညောင်းနိုင်မှုအရှိကြီးပါလေ။အဲဘယ်လောက်ထိသင်ရမှာလဲဆိုတဲ့ခါကျအဲ့မှာကျွန်မပြောထားပါတယ်။ life long learning ပါ။တစ်သက်လုံးကျွန်မတို့ဒီသင်ယူမယ်ဆိုတော့မပြီးပါဘူး။ဆက်ပြီးတော့သင်ယူနေရမှာပါ။သင်ယူခြင်းနဲ့စိတ်ရှိတဲ့ရွေ့စက်တိုက်သင်သွားမှာဖြစ်ပါလေ။ဒါနဲ့ကျွန်မတို့ဝန်အနေနဲ့ပြောခဲ့တာဖြစ်ပါလေ။အဲ့
အဲ့တော့ကျွန်မဒါလေးပြန်ပြီးတော့အချင်းချုပ်ပြန်ပြောချင်တာပြီးခဲ့တဲ့အပတ်ကကျွန်မတို့ပြောခဲ့တာလေးကိုကျွန်မတို့ပြန်ပြီးတော့အရှိအနောက်ချိတ်ဆက်တဲ့သဘောပါပဲအဲ့တော့ပြီးခဲ့တဲ့အပတ်ကတော့ general introduction ပါပဲအဲ့တော့ဒီတစ်ပတ်မှာကျွန်တော်ပြောမယ့်အကြောင်းက teaching speaking lesson procedure ဟင်အဲ့တော့ပြောရမယ်ဆိုပြီးခဲ့တဲ့အပတ်ကတော့ကျွန်မတို့ကဒါခြုံငုံပြီးတော့ speaking teaching speaking ကိုခြုံငုံပြီးတော့ကြီးခဲ့ပြီဒီနေ့မှာတော့ကျွန်မတို့က teaching speaking ရဲ့အတိအကျကျွန်မတို့ဟောင်းဘယ်လိုသင်လဲဆိုတော့ကျွန်မတို့စပြီးကြီးကြပါပြီနည်းနည်းလေးပို့ပြီးတော့ detail အနေနဲ့ကြီးကြပါပြီတကယ်ကတော့ detail ဆိုမယ်တကယ်တော့ detail မဟုတ်သေးပါဘူးတကယ်ပညာရပ်တစ်ခုကိုသင်ယူရမယ်ဆိုလို့ရှိရင်ကိုယ်ကိုယ်တိုင်လည်းဟလာနိုင်ငံခြားဘာသာစကားတစ်ခုကိုသင်ယူခြင်းပြီးပြောဆိုခြင်းပြီးဆိုရင်ဒီထက်မကအချိန်တွေအများကြီးပေးရပါတယ်သင်ပေးမယ်ဆိုလည်းဒီထက်မကအများကြီးလေ့လာရပါမယ်အခုကျွန်မကတော့တနင်္ဂနွေခွဲတဲ့အချိန်ရအတွက်ကျွန်မတနင်္ဂနွေခွဲအတွက်မှာကျွန်မခြုံငုံမိအောင်နည်းနည်းလေးတိတိလောက်ကလေးကျွန်မပြန်ပြီး sharing ဟလာဟို share ဟိုပြန်ပြီးဝေငှတာဖြစ်ပါတယ်ဒါအကုန်လုံးဟလာဟို teaching speaking အားလုံးကိုဒီမှာရအကုန်လုံးပြီးပါပြီဆိုတာမျိုးတော့မဟုတ်ပါဘူးဒီထက်မကအများကြီးပဲလေ့လာစရာအများကြီးရှိပါတယ် okay အဲ့တော့ teaching speaking lesson procedure ဒီနေ့ကျွန်မတို့အဲ့တော့ဒါလေးကိုစလိုက်ကြရအောင်ပါအဲ့တော့ကျမကဆက်စားခြင်းမှာကျမ task လေးနေပေးခြင်းပါတယ်အခုပြည်သက်ကလည်းပဲဆရာကြီးဆရာမကကျတော့ကျမကဆရာဆရာမကိုကျမတစ်ခုလေးတော့ကျမလုပ်စီခြင်းပါတယ်ကဲကုကုကိုအားလုံးအခုတက်တာတက်လာတဲ့ဆရာဆရာမများသည်ဆရာဆရာမများဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဟိုဒီဆရာဆရာမများသည်အားလုံးအသက်16နှစ်ကျော်ပြီးသားလူကြီးတွေလည်းဖြစ်နိုင်တာပေါ့နော်အဲ့တော့အဲဒါပေမဲ့ကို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 ကျွန်တော်တို့15နှစ်အရွယ်လေးကိုကိုကိုလေးပြန်ပြီးစဉ်းစားပေးပါ15နှစ်အနေနဲ့ပေါ့နော်15နှစ်16နှစ်အဲ့အရွယ်လေးကိုပြန်ပြီးစဉ်းစားပေးပါ Great Dan เจ้าหนูเจ้าသားများအနေနဲ့စဉ်းစားပေးပါနော်โอเคအဲ့တော့ဆရာဆရာမအခုအသက်ဘယ်လောက်ရှိပြီလဲ15နှစ်နော်16နှစ်အဲ့ထက်လည်းကြီးဘူးနော်โอเคအဲ့တော့ဟုတ်ပါတယ်ဆန္ဒဖြင့်ဆက်ဆံရအောင်ဒီစီအဲ့တော့အတန်းပညာကိုဆရာဆရာမခုလုံးလုံးဆရာမဖနှစ်တန်းလေးရှင်ဆရာမဆရာမဆရာမ great ten เนาะအဲ့တော့ဆရာဆရာဆရာဟုတ်ပြီအခုကျွန်တော်ဆိုင်ပါမယ်ကဲ individual task တခုကျွန်မပေးပါမယ်ကဲအဲ့တော့ဒီကျမတို့ပြည်သက်အခုဆိုလို့ရှိရင်ဟာလာ400ကျော်ရှိရင်အထဲမှာကျမကကဲတယောက်လောက်ထမယ် talk about my favorite author ကဲထပြောပါဆိုရင်စဉ်းစားကြည့်ဘယ်သူထပြောနိုင်လဲအရင်ဆုံးလက်ထောင်ကြည့်လိုက်ပါဦးထပြောရဲဆိုတော့အမှန်တော့ဟိုအတန်းထဲမှာ situation နဲ့ပြောတာပေါ့နော်ရောင်းဆောင်မောင်းအနေနဲ့တကယ်မတတ်ရက်ဆံမလို့ပါဦးထိုင်နေတဲ့အတိုင်းလေအကျွန်တော်ပြောမယ်ကျမပြောမယ်ဆိုလက်ထောင်လိုက်ပါဦးအသက်က15နှစ်အတန်တချက်ကဒိုင်းနေကြဒိုင်းကြနေတွေ့ချက်ရုပ်ကတဲ့ဒိုင်းကြဒိုင်းကြပါอ่ะเนี่ยนี่ล่ะคุณน่ะเหรอจม้าบักไลน์จ๋าตัวล่ะล่ะมีบ้ามาไม่ช้าไล่อ่ะไม่เห็นไล่อ่ะขึ้นตัวถูกล่ะไลน์ก็ไม่ได้เนาะโอเคโอเคจม้าบักไลน์ไม่กล้าล่ะโอเคเออส่วนยินคุณน่ะเหรอจม้าก็ลงနေราดิจม้าเปลี่ยนမျိုးมีบามั้ยอารมณ์อ่ะอัตตก็15ปีอาจารย์ปัญญาอ่ะ great 10เออหัวเซจอตัดคลีนี่ปอนเนาะคุณน่ะจม้าค้านหน้าอันนี้ทีจม้าเปลี่ยนမျိုးสกรีนแชร์นี่จม้าเปลี่ยนลงบามั้ยมา stop sharing ဆိုဖြစ်နေโอเคဒီမှာပြန်လုပ်ကြည့်ပါမယ်โอเคပြန် share လိုက်ပါမယ်ဟုတ်ပါဘူးနာနေပါ okay okay အဲ့တော့ဒီမှာ screen ကိုအားလုံးမြင်ရမယ်ထင်တယ်เนาะမမြင်ရသေးဘူးဒီချိန်မင်းရသေးပါဦးဒီချက်မမြင်အောင်လားဒါဆိုရင်ကျွန်မကြည့်ကြည့်ပါမယ်ဘယ်လိုโอเค alright အခုရောမြင်ရပြီလားမမြင်ရပါဘူးဟုတ်ဒီချက်မြင်ရပါဘူးမြင်ရပါဘူးဟုတ်ဟုတ်
bad network quality ဆိုပြီးတော့စာပေါ်နေတယ်အကျဉ်းသားကျွန်မဘက်ကလိုင်းမကောင်းတာလည်းဖြစ်နေအဲ့တော့ကျွန်မတက်နိုင်တဲ့လောက်တော့ပြောမယ်လိုင်းကတော့ကျွန်မလည်းမပြောမလုံနိုင်ဘူးပေါ့နော်လိုင်းကောင်းညမကောင်းညတော့ကျွန်မနဲ့တော့မဆိုင်ဘူးပေါ့ဒါပေမဲ့ကျွန်မတက်နိုင်တဲ့လောက်လို့ပါမယ်အခုပြန်ပြီးတော့ဆက်ပါမယ်အခုဆရာဆရာမတို့တွေအသက်က15နှစ်အတန်းပညာ grade 10အခုကျွန်မကနေပြီးတော့အတန်းထဲမှာဆရာမဝင်လာတယ်ကဲအာဟိုတယောက်မတတ်ထားမယ်My favorite over ကြောင့်တယောက်ထပြောပါဆိုကျွန်မပြောမယ်โอเคပြောချင်တဲ့လူများရှိသလားလက်ထောင်ထားတာရှိသလားလက်ထောင်ထားတာရှိသလားဒီချက်တော့ခင်စံတော်ဝင်းရေလက်လက်တော့မတွေ့ရတော့တစ်ချက်ဒီဘက်ကနည်းနည်း view ကနည်းနည်းရှုပ်နေတော့ဟုတ်ဒီချက်ဟုတ်ပါတယ်ဟုတ်ပါတယ်ကဲအဲ့တော့ကဲအဲ့ဒါဆိုလို့ရှိရင်ဒါထားလိုက်မယ်เนาะနောက်တစ်ခုကိုကျွန်မဆက်သွားမယ်ကဲအဲ့တော့တယောက်ထဲထပြောရတာဟိုတယောက်ထဲဆိုတော့လည်းចောင်းတောင်းတောင်းနေပေါ့เนาะတယောက်ထဲစကားပြောရတဲ့ခါကျတော့အဆင်မပြေဘူးကဲဒါဆိုလို့ရှိရင်ကျွန်မနောက်တစ်ခုထပ်ပြောမယ်ဒီတစ်ခါကျနှစ်ယောက်တွဲပြီးပြောရအောင်ပါเนาะနှစ်ယောက်တွဲပြီးပြောမယ် Talk with a partner What would you do if you were a millionaire ကျွန်မနောက်ထပ် task ကိုထပ်ပေးလိုက်တယ်ကဲနှစ်ယောက်တွဲဘယ်သူပြောမလဲပြောချင်တဲ့သူလက်ထောင်ပေးပါအောင်အာဒီချက်တော့ခင်စန္ဒာဝင်းကလက်ထောင်တဲ့သူရှိရင်ကျွန်မကိုပြောပြပါဆန်းရန်ကျောင်းသားနော်ဆန်းရန်ဆိုတာကိုရန်ထင်ပါတယ် great dan ဆိုတော့အဲ15နှစ်ရထားပြောမယ်ထားပြောမယ်ဒီချင်အဲပြောလို့ရှိတာပြောပါမယ်ဒီချင်ဟုတ်ကျင်းတဲ့ကဒီချေတို့ဆရာတို့လက်ထောင်လာတာတွေ့ရင်ပြောပြပါချင်းကျမဘက်ကဒီဘက်ကပရိုဂျက်တာလိတ်လက်ဟုတ်ပါတယ်ကဲဆရာတို့ဆင်ပြောပါမယ်ဆုံးပါချင်းဟုတ်ပါတယ်ကဲကျေးဇူးတင်ပါတယ်ဟုတ်ကဲ့အော်ဒါဆိုလို့ရှိရင်ကျမကဒါလေးကိုမူနာတော့ပေါ့ဟုတ်ကဲ့အဲ့တော့ကမိုက်လေးပြန်ပိတ်ထားပေးလိုက်နော်ဟုတ်ကဲ့ပါကျမဒါလေးကစဉ်းစားစီခြင်းလို့ပါစဉ်းစားဖို့အတွက်ကျမစီနာရီယိုတစ်ခုကိုကျမဖန်တီးလိုက်တာပါပဲအခြေအနေတစ်ခုကိုကျမကြားလိုက်တာပါပဲအဲဆရာမဝင်လာတဲ့စာသင်ခန်းထဲကိုနော်ကဲအတန်းထဲမှာဘော့မှာရေးလိုက်ခြင်း My favorite author တယောက်ထပြောဆိုမပြောเนาะပြောမယ်လို့ရှိဘူးဆိုပါတော့เนาะပြောမယ်သူကချက်ချင်းမထွက်လာဘူးအဲဆရာမအဲမပြောရင်ရိုက်မယ်ဆိုပြီးတော့သုံးမုံလဲပဲနာမည်ခေါ်လိုက်မယ်အမသူပေါ့နာမည်ခေါ်လိုက်တယ်ထားပြောဆိုလို့ရှိရင်အဲ့တည်းကကြောက်ကြောက်လန့်လန့်နဲ့အမတန်ရပြောအဲထားမယ်သုံးမုံလဲပဲအရှိုံထွက်လာမယ်အမသူလဲပြောနိုင်ရင်လဲပြောမပြောနိုင်ရင်လဲပဲအဲဆရာမဆူတာခံရမယ်ပေါ့အနောက်တစ်ခုလည်းအဲ့တိုင်းပဲကဲနှစ်ယောက်ထွက်လာမယ်ဆရာမလူနှစ်ယောက်ကိုခေါ်လိုက်တယ်ကဲဒီကောင်းစင်ပေးမယ်ပြောကြပါယောက်ခိုင်းနေနှစ်ယောက်โอเคအဲ့တော့အမှနှစ်ယောက်ကလည်းအမှတယောက်မျက်နှာတယောက်ကြည့်ကြရင်ねအမပြောနိုင်ကြအောင်ဖြစ်ကြနိုင်မယ်เนาะဒါမျိုးအခြေအနေမျိုးကကျွန်တော်တွေ့ကြုံနေကြပါโอเคအဲ့ဒါမျိုးအခြေအနေမျိုးဆိုရင်ရောင်းဆံမလို့ဒီဘာလုပ်မလဲရောင်းဆံမတော့ဒီလိုမျိုးလောက်ခိုင်းမှုမလားအတန်းထဲမှာကိုကိုရောចောင်းသားဘုရားအနေနဲ့ဒါမျိုးကြီးကြုံခဲ့မှုမလားဒါနဲ့ဆရာမဝင်လာရဲ့ကဲထပြောမယ်အတယောက်တွေတယောက်ထဲပြောမယ်တော့မဟုတ်နှစ်ယောက်တွေပြောမယ်အာဒါမှမဟုတ်ရင်လည်းပဲကိုကိုရင်ကလည်းဆရာဆရာမတယောက်နေနဲ့တန်းတန်းဝင်သွားမယ်ဘော့မှာရေးမယ်ကဲထွက်လာမယ်တယောက်ထပြောမယ်နှစ်ယောက်ထပြောမယ်လုံးခဲ့ဘူးသလားအလုံးခံခဲ့ဘူးသလား Yes or no Yes teacher Yes teacher Thank you အဲ့ဒီခါမှာ Thank you thank you ဟုတ်ပါအဲ့ခါကျတော့ Okay ဒီเจ้าသားဘက်ကနေပြီးတော့ဟလာခုန individual တယောက်ထဲထွက်ပြောပါဆိုတဲ့ခါမှာအဲ့တိတ်မပြောနိုင်ဘူးမပြောရဲဘူးဖြစ်လာမယ်အဲ့တခါနှစ်ယောက်တွဲပြောခိုင်းမြန်တော့လည်းမပြောရဲဘူးမပြောနိုင်ဘူးဖြစ်လာမယ်ဆိုဆရာ့ဆရာမအုံနေနဲ့စိတ်ထဲမှာဘလို့ဖြစ်လာလဲဟာဆက်တင်ရမယ်မသိဖြစ်သွားပါဘူးဟုတ်တာပေါ့ဟာဆက်တင်ရမယ်မသိဖြစ်သွားမယ်ဟုတ်ပြီနော်အဲ့ခါမှာဆိုလို့ရှိရင်တခါတည်းကြားလို့ရှိရင်ဆရာမတို့တွေဟိုကြားဘူးလားမသိဘူးတချို့ဆရာမကြီးလည်းပြောကြတယ်ဟင်းဆယ်လမ်းလောက်ရောက်နေပြီဘလို့များတန်းနေအောင်လာကြပါလိမ့်နော်ဒါတော့မပြောတတ်ဘူးလားဆိုပြီးတော့ပြောတာမျိုးတွေကိုကပြောခံခဲ့ဘူးလားသူများပြောတာကြားဘူးလားကိုကပြောခဲ့ဘူးသလားပြောခံရဘူးပါလေပြောခံရဘူးပါလေဟုတ်ပါဘူးလုံးချစ်ခဲ့ဟုတ်ပါဟုတ်ပါပြီအဲ့တော့ဒါရင်ကကျမတို့ပေါင်းမြင်ချင်ပါဂျုံတွေ့နေရတယ် very common situation တွေပါနော်ဆရာဆရာမရတော့ဖြစ်စီချင်တယ်ဟလာဒီမှာဟေ့စကားပြောကြမယ်ဟေ့ဒီနေ့က speaking day ဟလာဒီနေ့က speaking lesson ပဲဆိုပြီးတော့ခေါင်းစဉ်ပေးလိုက်တယ်ပြောခံတယ်အဲ့တော့ပြောဖို့မှာပြောဖို့ကျောင်းသားဘက်ကပြန်စဉ်းစားကြည့်အောင်ဆရာမကတော့ဖြစ်စေချင်တော့ဟာလာခေါင်းစဉ်တင်လိုက်တယ်ပြောလို့မထွက်ရင်ဆရာမစိတ်ဆိုးတယ်စိတ်တူတယ်ဟာလာဟိုအမလို့အမရဖြစ်တယ်အမဟိုအမျိုးမျိုးသော feeling တွေရှိလာတာပေါ့နော်အမျိုးမျိုးသောဆရာမဘက်ကလည်း reaction တွေရှိလာနိုင်တာပေါ့အဲ့ခါကျတော့ကျောင်းသားဘက်ကစဉ်းစားကြည့်အောင်
ยัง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 มามาโอเคเดี๋ยวเจอกันครับไม่อะไรอังกฤษสาตองบามล่ะครับก็คือยกจิตใจว่าคอนฟิเดนซ์ไม่ใช่หรอกครับครับครับอะไรอย่างเงี้ยโอเคอ่ะเราที่คอนฟิเดนซ์สุดแล้วสาหาโอเคเออเราจะรู้จังนะเนี่ยในสงสารเนี่ยช่วยสุดแล้วเนี่ยดีเลยเออคอนฟิเดนซ์ชื่ออ่ะจําเราบาลุบีรู้จักโอเคสกาเดียวเลยสุดแล้วฮะอะไรคอนฟิเดนซ์กันชื่ออ่ะเออเราชื่อเอาบลูลุบีอ่ะจําเราอาซีโทเวอย่างอ่ะ โอเคครับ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 คร
So opportunities ပေးရ learning opportunities ပေးရ learning opportunities ကမှတော့ practice ရလာမယ် practice ရလာတော့ practice makes perfect ဆိုတဲ့ခါကျတော့ဒါတစ်ချိန်မှာတော့ perfect ဖြစ်သွားနိုင်မယ်ဒါပေမဲ့ကျွန်မလောလောဆယ်မှာလိုအပ်တာကတော့ practice လိုအပ်တယ် yes very good practice ရဖို့အတွက်ဘာလိုအပ်ပါလဲအားပေးမှုတစ်ချက်Okay, all right. See, I'm not back on the RP now. Okay, and me know, RP on the B, Mala. Look at that sentence, really. Don't be in pure kindness, Yama. Yes. Out the cozy, pure kindness. Yes, all right, okay. Yes, okay, all right. Sentence, Yama, okay. Sentence, Bella, Sia. But tomorrow, a loyal lady, they out the jonesy. Yes. Okay, Name, a me, Name.မိမိနာမည်အစရှင်တယောက်တစ်လက်ထပြောခိုင်းတာမျိုးဒီနဲ့စရင်ကလေးအားလုံးဖြည်းဖြည်းပေါက်ဝင်လာနိုင်မယ်လို့ထင်ပါတယ်။အဲ့တော့ confidence building အတွက်ဟုတ်ပါပြီဆရာပြောတာမှန်တယ်။အဲ့တော့ဒီဟလာစကလုံးတစ်လုံးဖြစ်စေတစ်ချောင်းဖြစ်စေ okay အဲ့တော့ဒါအရာဘာလဲတစ်ချောင်းလို့တစ်လုံးလို့ဆိုတာဘာလဲဆရာဟုတ်ကဲ့ Larry grandOkay, all right. And words they look up at it. And grammar, vocabulary, learn grammar. And all of us have some of the students have learned factors for successful speaking activities. When I look at the house and be like that, I don't know if I'm going to learn it. No, and my man can learn it. And you're not able to learn it. But I look at it. Okay.Contents အကြောင်းအရာလိုက်လို့အပ်ပါတယ်။နံပါတ်1အကြောင်းအရာပြောမယ့်အကြောင်းအရာသူ့မှာခေါင်းထဲမှာရှိနေရပါမယ်။အခုလာတော့ကျွန်မပြောရဲ my favorite author ကျွန်မတို့เนาะစာရေးဆရာကိုနှစ်သက်တော့စာရေးဆရာတူအကြောင်းထားပြောမယ်ဆိုရင်သူကစာဖတ်ဘူးရမယ်။အဲစာရေးဆရာအကြောင်းလေးပြောထားရမယ်။သိထားရမယ်ပေါ့ content knowledge အရေးကြီးရဲ့။ content မရှိလို့ရှိရင်ဟာလာကျွန်မတို့ပြောနေကြအာ idea မရှိဘူး။ဘာပြောရမှန်းလည်းမသိဘူး။ဒါရေးရှိလာမယ်။content အရေးကြီးရဲ့ပြောမယ့်အကြောင်းခေါင်းထဲမှာရှိမှပြောနိုင်မှာပါဒါနံပါတ်1ပါနော် and the next one language ခုနဆရာတို့ပြောရတဲ့အထက်မှာပါသွားပါပြီအစားချောင်းသေးသေးလေးတစ်ချောင်းဆိုတာစလုံးလေးဟုတ်တယ်အဲ့တော့ language ထဲမှာဟာအများကြီးပါပြီ vocabulary grammar pronunciation ဒါရေးအများကြီးပါပါ language ကလည်းရှိရမယ်ခေါင်းထဲမှာ idea တော့ရှိတယ် language မရှိလို့ရှင်အဲ့ language ကကျမတို့ express လုပ်နေတာဖြစ်ပါတယ် language က tool ဖြစ်ပါတယ်အဲ့ tool မရှိရင်ဘာမှလုပ်လို့ရပါဘူးအဲ့တော့ကျမတို့ language ကို and the next one ခုနဆရာပြောတဲ့အဖြစ်မှန်ပါတယ် practice เนาะအဲ့တော့ opportunity learning opportunity ရှိမှလည်းသူက practice လုပ်နိုင်မှာဖြစ်တယ် practice လုပ်နိုင်မှလည်းသူက confidence ကဖြစ်လာမှာပေါ့အဲ့တော့ practice လည်းလိုအပ်ပါတယ်နောက်တော့ကျမတို့ပေးတဲ့ task realistic task ဖြစ်ရပါမယ် realistic task ကဒီလက်တွေ့ဘဝနဲ့နှိစက်တဲ့ task activities ၃မျိုးဖြစ်ရပါမယ်เนาะအဲ့တော့ခုနကျမဆက်စားခြင်းမှာဆရာတို့ကိုကျမစဉ်းစားခိုင်းတဲ့အချိန်မှာခုနမေးခွန်းမှာအလား talk about my favorite or your favorite author ဒါကျမ
teaching speaking lesson procedure มา ဒါ جماعه ရတယ်เนาะ جماعه ကြည့်သွားမှာဖြစ်ပါတယ်အဲ့တော့ speaking တခုကို جماعه ကဟာပြီးတော့မင်းဟာသူကပြီးခဲ့တဲ့ဘက်ကပြောခဲ့တယ်လို့မျိုး production productive activity ဖြစ်တဲ့အတွက်ကြောင့်သူတို့တကယ် produce လုပ်နိုင်မှာတကယ်ပြောနိုင်မှာ جماعه ကဒါပြောနိုင်လို့ယူဆရတာကိုရေးပုံထားမှာရေးပုံနိုင်လို့ယူဆရတာကိုအဲ့တော့ပြောနိုင်မှုအတွက် جماعه ကဘာလဲဆိုလို့ရှိရင်ဒီဟာတွေ جماعه ကိုစဉ်းစားဖို့ဖြစ်ပါတယ်အဲ့ natural skill ဖြစ်တဲ့အတွက်ကြောင့်သူတို့ naturally လဲပြောနိုင်ရမယ်ဒါလဲ جماعه ကိုစဉ်းစားပါ Okay, teaching speaking lesson procedure lesson stages presentation practice production lesson procedure presentation practice production ma adoga a tin so yin ppp procedure na tchu a ppp model a lo pyo cha da paw no presentation practice production okay ano presentation ga ba le presentation present lo da present lo ke so ba lo da le juma ro a chang lu chang ma o hala di le chin mo twa speaking lo pho twa juma ro a ni myo tu ye lo at de hala tu o juma ro a ni myo lat net de tat sin pi lai da Okay, presenting the language, presenting the content in Chima, Tai Chow Lopari. Practice, two, Nanelli Legion Bibabi, so Barra's mouth, Sabay, Sipin, so yes, Sabay, go land and mave, Sijin Yabono, Nenego, Ignali Mabe, Babio, Sijin Yabono, Daliba. Protections are a carjaro's mouth, let it be like Babi, Gaguago, Piobino. Produce lobby, dinamatama task baby, or to get your kaimani, and all the stage long who let money, but Tanyo to name to my swimming match body. Presentation. Okay. Okay, so Sajan says, I'm what to present. Pago present the one money. Okay, and all speaking, Konajama, Namunabia, Yalai Bari, Sama, Daniel Willari, Daniel Ma, Port Maji, Lady, talk about my favorite author. Hama Lemibu. The car, Dio Jenny Biolumia, Gay Guantas of Neo Bioja, Neo Trame, what would you do if you were a millionaire to my Puri? Pama Mibu, when it, Jama, be like this, Jama, come to my Pama, Michelle, Pama Trella, Mamma Hoba.
Anyway, Bioja, Jamara, input shima, output she, hello, pure, Dinia, Majmo, input Beniaba, and at the near of Jamal, education terms, and your message, and scaffolding of Java, Jamaro, Tatu, Yans in Mirava, two red Jamaro, Tanana, Dess in Pirava, Dinia, Jamaro, be light out to a Piami protection stage, like Yampiona, Jamara, and your Lantown in Pirava, and Dinia, Jamal, power present of money. Present local comma, language, kuna. ပြောရတဲ့အချိန်မှာပါပါပြီ language မှာအခုဆိုလို့ရှင် grammar ကျင်းပါပါတယ်ဒါကခုနပြောတဲ့ဝါကျရေးစားကြောင်းတွေ No, and I just want to tell you tomorrow. I think my landed it doesn't be about me. And language when Yama, to my bigger back up your blue, verbal, pine or non verbal, I want to my tally since I am me. And to my solution, Danama, Scabio theming solution, to my pali or you know, you're the less rock. Pion Kaimari, to my and I'm Pion Yosakapio Kaimari. And Pazam Lessoshi, Pion Lushin, and any Sega Tataya, Yamani, and Rodamani Nessoshi, Kesa Kapio Lushin, Pioma, Piomio Pioma, and La Pazamle, the Kajama English Ga, and La Kuya Pazas Kamogo, Saint Tanama, Chapter Saint Shin, the Sulin Tessay Shine, and Kaja Lulun in it, Nenaya Mong Wali me, and La Unyamang Yi Jong Wali me, and I'm repilant at Ero Nesong of Pioma, Piomio Pio Kaimai, and Babel. Name Namadavene, none of the features they back your Yapon. Okay, language. Our language got a tatamaro, two Sam Hobau, Siasama, so we know what Daniel, we wish in grandma, get the night, our vocabulary, get the night, our tatamaro, no nature, Kisava, not my time, night in it. Now the cool out of Content. Content lalebe, kunab yodo, Siamaro, my favorite author, ma, and a jangu janga, and pure water, ready mepsinai mu, lame, oh, ready to dead, let she gong shiva, mess, I'm yai padelu, she name nine, a la, oh, 300% you know, I'm a jacu of your amoko bono, she name nine money, I met, kunalo, need hamus, and jangu janga, ready mepsin, tomorrow, content le be a romi, no, a rock. The language got a tune in the content got a The expression, the content will be yummy. Contents are the near solution, content knowledge will let you buy. Okay, language less yummy, knowledge less yummy. Knowledge for blue be money, a kajan since I said capsilage money. Okay, knowledge raga, language for the miluzai. Language again, in the art of grammar, dilu dilu shee, then like it. Vocabulary, dilu dilu shee, then like lu yale. Knowledge of blue be money. And I count your quaint, your count your knowledge, your hala, who's a coin, as a kind of tail on you, and I'm your tail on me, and a content of jar tomorrow, blue beamless solution, tomorrow, content must solution tomorrow, papi nineness, context snipping, which I might have to man in any piano, pure mammy, no? Content through reading or listening. Reading passage on Bill Gates. So, why not? Bill Gates down reading passage to Pakai like me. Palai Chimpson to a party, Joji to Yawale, reading up at the scale Yawale, Palai Dekam, item up by vocabulary, structure, title to me and Wale. The China Mamma, but I see content, Chang Yawale to Tiwa Wale. No, I don't. Tajama solution, no. Speaking thin or mess, which my input be a comma to my Tinu Ponsa and to my P. Wale. Reading listening a year's old to my the cook of Lope Wale. Lope your my Ayani, my shape your my speaking to my Wale. Tina, you bought my team, your write about your family, so you get up your sense of shame. Ah, to my cook of water, Amadama, and I will Madiago Siamani, Kansaha Wale, a rotio such a mass solution, content which be like Wale. Content through reading or listening. Content context ne be vale. Tidaime yo insomnio me be vene tomorrow. Dima the cool bono. Dima recipe scale ni tujat wa vale.
language upon my language kuna grammar vocabulary sa de phin paw no da so le be language and context be da kaw ma de ai yo ma da pha phin la me so shin chang chang na mya ni noticing notice phin la me di juma lo pya chin ne sagalon wahara la grammar structure da yi thalo notice phin la me discovery la discovery approach paw no discover phin la me ai ya ma awareness awareness ka ni ma thalo learning paw no da ta sin sin twa ba de da myo phit twa paw twa juma lo si sin pi ya ba de la a lo di ma so lo shin so ba lo upama a phin pha lite de sa bai tin ma conditional type 2 le juma lo twei lai a lo a la le juma lo wa ni lo di ma da ni ma thalo mi yang pya da paw di type 2 wo a la underline me ba chang byaw de tin le a la ba phit lo byaw de tin le da juma lo di ma ni juma lo wa ni ma pre teaching ne lo tha ma la a la da ma white teaching ne မလားဒါကျမတို့ကနေပြောဒါလေးကျမတို့လုပ်သွားပါမယ် pre reading activity နဲ့လုပ်လို့ရတယ်ဒါမှမဟုတ်လည်းပဲဒီတိုင်းပဲ explicitly ဒီသင်ပေးနိုင်လို့ရပါတယ် okay အဲ့တော့ဒါ how to present ပါ okay အဲ့ဒီအချိန်မှာ teacher's role ဆရာဆရာမကအဲ့ဒီအချိန်မှာဆရာဆရာမအနေနဲ့ဘယ်လိုမျိုးခံယူထားရမလဲဘာလုပ်ရမလဲဆရာဆရာမအနေနဲ့ဆရာဆရာမလေး model ပါ model ဆိုတဲ့နေရာမှာဒီမှာ fashion model တော့မဟုတ်ပါဘူးကျမတို့က language model ဖြစ်ပါတယ်အဲ့တော့ကျမတို့က language ကိုအခုနဆိုပါတော့နော် pronunciation ကျမတို့သင်ပြီးဆိုလို့ရှိရင်အဲ့ pronunciation ကိုကျမတို့အနေနဲ့ model အနေနဲ့ pronunciation ကိုကျမတို့သင်ပြီးရမယ်ဟဲ့လားတိုင်ပြီးရမယ်ဆိုပြီးရဒီနေရာမှာ drill လုပ်လို့ရပါတယ်နော်အဲတခါ control လာကျမတို့ control လုပ်ထားပါတယ်ဒီနာမှာဆိုရင် task ကအကြောင်းသားဘာမှတိတ်ပြီးလုံးဆရာမရှိဘူးဆရာကနေပြီးတဲ့ time ပဲသူကလိုက်သွားရုံပါပဲများသွားဖြစ်ပေါ့နော်ဆရာမကဒါလေးလုပ်ပါဒါလေးဖတ်ပါဒီမှာဒါလေးကို underline ပါဒါလေးကိုအလားဆရာမမေးတာဖြေပါစသဖြင့်အဲ့တော့ teacher's role က model controller အနေနဲ့ရှိပါတယ်ဒီနေရာမှာ correction လုပ်ရမလားcorrection လုပ်လို့ရပါတယ် correction လုပ်မယ်ဆိုရင် prompt correction လုပ်လို့ရှိပါတယ်ဥပမာဆိုပါကျမတို့ဒီ grammar vocabulary pronunciation function စသဖြင့်ပေါ့နော်ဒီ language ဘိုင်းဒီမှာကျမတို့ကတို့ model လုပ်ပြနေတယ်အဲဆိုပါတော့ repeat after the teacher training လုပ်နေမယ်ဘာကြောင့်လဲတို့ဒီဟာလေးကိုနားရှင်းသွားအောင်နှုတ်ထဲမှာဟလာတွက်လာအောင်အဲနှုတ်တဲ့အခါမှာ all right ကျမ screen ပဲရောက်သွားတယ်လေဒီပြောက်သွားပါလေတကျ။အဲ့မှာဆောင်ပြောက်သွားတာလေ။ဟုတ်လား။အဲ့လက်နဲ့ထိလိုက်လို့လားမသိဘူးနော်။အမေမိမရှင်းသွားလားမသိ။ဟုတ်။ကြာတော့။ All right. ဒီမှာဆောင်ရှင်းချင်မပြန်လုံးမဒါ this is not my screen. But can you still hear me? ကျွန်မကိုကြားနေသလား။ Line. တော့ဆူလိုင်းရဲ့ desktop ဖြစ်နေပါတယ်။ဟုတ်။တော့ဆူလိုင်းက screen share ထားတာဖြစ်နေပြီ။ဟာဆိုရင်ကဲပါကဲပါဟုတ်ပါပြီဒါဆိုရင်ဒီ screen ကိုမြင်နေရသေးတယ်ဆိုတော့ core screen ကိုဘယ်နားနေပွားမလဲ okay ပြန်ကြည့်မယ် okay all right okay so can you see my screen now not yet teacher မမြင်ရသေးဘူး not yet teacher မြင်ရတယ်ကျေကျွန်တော်ဟုတ်ပြီတယောက်တော့ရက်လိုက်ပြီဆိုတော့တိချေရပြီဒီကျေဟောတိချေ share လို့ရပြီဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရပါပြီတိချေဟောခဏလေးနော်ကျွန်မက map ဟိုအလုပ်လိုက်မယ် slide show okay okay ဆင်ပြေသွားပါပြီတိချေဟုတ်ကဲ့Okay, thank you. ဟုတ်ပါပြီ။အဆင်ရင်ဒါလေးကိုကျွန်မပြန်ဆက်လိုက်ပါမယ်။ Okay, အဲ့တော့ဒီနေရာမှာကျွန်မတို့က correction လုပ်လို့ရသလား။ဆိုရဲခါကျလုပ်လို့ရပါတယ်။ Prompt correction မှာ prompt ဆိုတာချက်ချင်းလုပ်လို့ရပါတယ်။ဒီနားမှာသူတို့မှားရင်မှားရတယ်ချက်ချင်းပြင်ပေးလို့ရတယ်။ကိုက model အနေနဲ့နေနေအောင်မှားရင်မှားရတယ်ချက်ချင်းကြည့်လို့ရပါတယ်နော်။အဲ့တော့ဒီမှာပြန်မြို့ဒီနားလေးကိုကျွန်မပြန်မြို့ဟိုဒါလေးကိုချုပ်ပြီးပြောရလို့ရှိရင်ဒီ
speaking they know me speaking a protection skill ba namae protection phit la bo thwa ko produce lou nai mo so jama set yong lo ba le no set yong ga ni me kong kesi thau lou nai mo so jama ra di ba ga ni me kong chan ni thin ya ba le khuna yoe sa ka lo so input shi ma output shi ya ba do input de jama o the de asin ba le a lo lat nat de tat sin mi ye asin ba le a ni ma so lo shin jama ro ba yi tat sin ya le na khu tat sin ya le language ko tat sin ya le knowledge ko tat sin ya le language ko le belo be le language and context.နားထောင်ပြီးရောဖြစ်စီအဲ့ဒါဆိုလို့ရှိရင်သူကဘာမြင်သွားလဲဒီစကလုံးလေးကိုဘယ်နားမှာဘလို့သုံးတယ်လဲရှေ့အနောက်နေသူမြင်သွားမယ်စာကြောင်းအနေထားနေမြင်သွားမယ်အဲ့ဒီထဲမှာပို့ပြီးရောကောင်းသွားတာအမျက်ထွက်သွားတာ content အကြောင်းအရာပိုင်းမှာတည်သွားတာပေါ့နော်အဲ့ဒါမျိုးမှာတော့နေပြီးရော context နဲ့ဟလာ situation တွေတစ်ခုဖန်တီးပြီးရောစာပိုင်းဖြစ်စီ listening ဖြစ်စီပြီးရောနားထောင်လိုက်မယ်ဖတ်လိုက်မယ်ဆိုတာကျမတို့ကဒါ present လုပ်လိုက်တဲ့သဘောဒါဆိုလို့ရှိရင်သူဟာသူ့လက်နဲ့တတ်ဆင်လိုက်တဲ့သဘောပါပဲโอเค teachers တို့ကတော့ပါလဲဆိုဆရာမအနေနဲ့ model ပါကျမတို့ကဒီမှာမှန်တာရင်ကျမတို့ကနေတော့လမ်းပြပြရပါမယ် correction နဲ့လုပ်လို့ရပါတယ် so this is for presentation now the next stage is practice and practice ကကြတော့ controlled practice လို့လည်းပဲခေါ်ကြပါတယ် control ဆိုတဲ့ဘောကဒီနေရာမှာအခုနကလေးကိုလမ်းလျှောက်တင်တာမျိုးပေါ့နော်ဒီနေရာမှာလမ်းတော်လျှောက်တင်နေပြီဒါပေမဲ့ကျမတို့ကလူကြီးကလက်တွဲထားတော့မယ်သူတို့လူကြီးကအနောက်ကနေကိုတိုင်ထားတော့မယ်ဒီအဆင့်ကလေးရှိပါတယ်အဲ့တော့ဒါ controlled practice ပါလက်လွတ်ပြီးတဲ့အဆင့်မဟုတ်သေးပါဘူးနော်အခုနဆက်မင်းစင်လည်းဒီတိုင်းမှာပဲနောက်ကနေလူကြီးကလိုက်ကင်ပြီးရေကွင်းလည်းဒီလိုပဲဘေးကနေပြီးဆရာကနေပြီးကင်ထားပြီးအဆင့်နေပါတယ်နော်အဲ့ဒီအဆင့်က practice ပါဒါ control practice လို့ခေါ်ပါတယ်တနည်းအားဖြင့်ဆိုရင် okay all right what to practice ဒါဆိုလို့ရှိရင်ခုနကတော့အစစ်လေးနဲ့ပဲကျွန်တော်စဉ်းစားမယ်ဘာကို practice လုပ်မှာလဲဘာကိုလေ့ကျင့်မှာလဲ how to practice ရဲ့ teachers room နဲ့ correction နေ့ကိုကျွန်တော်စဉ်းစားကြပါမယ် okay what to practice ဒါကြတော့ခုနကတော့အတိုင်းပဲ language ပါပါပြီအဲနောက်တစ်ခုကကြတော့အဲ language မှာပါ language ဆိုတဲ့အခါမှာခုနအရှိ slide မှာလဲပါပြီးသားဆိုကျွန်တော်ထပ်ပြီးတော့ချက်ပြောရလို့ရှိရင်တော့ grammar vocabulary pronunciation functions เนาะ functions ဆိုတာပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလောက်ဆောင်ချက်တီးပေါ့เนาะဥပမာဆိုလို့ရှိရင် so we're asking aboutplaces asking for directions ทําอยู่นี่ปะเนาะ dialogue functions นี่ป่ะพี่เห็น formal informal dialogue ล่ะมั้ย conversation structure นี่ล่ะมั้ย strategy นี่ล่ะมั้ย dialogue language นี่โอเคไอ้เนี่ยมาดาวเลจิดีรู้ชาบาดิไอ้เนี่ยมาอยิงจิล่ะบาเลยสอดีสิ่งหา focus on form โหลเนี่ยจ้องจาบาดิบาเลยสรุปရှင် accuracy ด้วยform ဆိုဒီမှာ accuracy ပါအဲ့ form ကိုပုံမှန်အောင်ကျမတို့ကဒီမှာ focus လုပ်ရပါတယ်အဲ focus လုပ်ကြဆိုဒီနေရာမှာကျမတို့ဦးစားပေးရမယ့်ဟာ accuracy ဒီနေရာမှာကျမတို့ကဒီမှာအမှားကင်းအောင်ကျမတို့ဒီနေရာမှာဦးဆိုင်ဟိုဒါလေးဥတီပြကျမတို့ကဒီအာယုံဆိုင်ကိုကျမတို့လုပ်ကြပါတယ်เนาะ okay ဒါဆိုလို့ရှင် how to practice ဘယ်လိုလုပ်ရင်ကောင်းလဲအဲ့တော့ပြောရလို့ရှင် activity types တွေပေါ့เนาะ activity types တွေပါဒီနေရာမှာဆိုရှင်ဆိုပါတော့structure practice တင်ရှိမယ်အဲ့တော့ sentence ဒီမှာဥပမာပြောဟာအရှိနဲ့ကျွန်မအနောက်နဲ့ဒီမှာနည်းနည်းလေးချိတ်ဆက်ခြင်းလို့ပါအဲ sentence completion on structure of conditional type 2ဆိုလို့ရှိရင်ကျွန်မက if I were a millionaire အစလေးပေးမယ်ကျောင်းသားအနောက်ကနေပြီး complete လုပ်ပြရမယ် I would ဆိုပြီးတော့ရှင်းရမယ်အဲ့တော့ဒါမျိုးကိုလေးငါးချောင်းရေးထိုင်မယ်အဲ့တော့မဟုတ်လေတခါကြရင်ကျင်ကျမဆိုဘယ်လိုလုပ်လို့ရှိနေဆိုလို့ရှိရင်ဒီ type 2ပဲဖြစ်ဖြစ် type 1ပဲဖြစ်ဖြစ်ပေါ့နော်ဒီဟာကျမနေပြီးတော့အဲစာချောင်းမျိုးကျမနေပြီးတော့အလဲအနေဖြတ်ပြီးကျမနေပြီးတော့တို့ပြန်ပြီး matching လုပ်ခိုင်းတာမျိုးပေါ့အဲ့တော့ဒီ tense နဲ့တို့မြင်သွားတယ်အဲ meaning လည်းမြင်သွားတယ်ပေါ့ဒါပေမဲ့ဒီစဉ်းစားပါလဲဆိုရင်ကျမဒီ control practice ပဲရှိရဲ့ရည်ရွယ်ချက်ကပါလဲ aim ကပါလဲ learning aim ကပါလဲဒီအချိန်မှာသူဒီ structure ကိုသူနားလည်သွားပေါ့ structure ဒီမှာ type 2 if I were ဆိုလို့ရှိရင်ဘာက I would နဲ့သုံးမယ်ဆိုတာသူတို့သိပါအောင်ကျမလုပ်ပြီးရတဲ့ပုံပေါ့အဲတစ်ချိန်တည်းမှာပဲသူတို့ဒီစဉ်းစားသွား millionaire ဆိုဘာလုပ်လဲဆိုသူတို့စဉ်းစားလိုက်ကြပြီပေါ့
I mean, in Yama, when I build the locally land shopping, I knew, let load the same of you, Siama, Lapo Kain Karo Machine. At the Ruri, Yore Kama, through Shi, Chima, one, Tima Shi, Ale, Mau Kainu Yale, Pure Ale, Kainu Yale. Okay, at eighteen, Siama, Pimmy Lushava, Ale, Aropale, if I wear a Latin Master in Homaga, Gallup, I will finish, I would look tomorrow, and nearly Pimmy Lushava, the Ru, Pimmy Lushava. Ma structure practice. Allora, activity types are nyai shiba, kujima di marota, sentence completion bono, true false, no ruyare, nyai, nyai, machine, I mean, teaching marotuha, letter decay, and I'm nyai, let look your essence on hoki bau, ta control vashiba. Teacher's role, organizer, prompter. Organizers were the situation, organizer was no jana tomorrow. The exercise beam is what Joe Jimmy exercise was about. Pins in Hame, a Nati Nema, the how them, not lesson outcome at how she, Tao Jawa, the tea stem, and had been here near tomorrow. Joe Jimmy organized the tower. What would you my management season tower? The stage one, my Nata Loma, change loud jamming, the Abbe and Tatra Lame. As your stage two, my change loud jamming, Tabi and Tatra Lame. And on my stage three. Three giant parts in the car one is dropped out, organized the wabari, and the master ocean prompts up or prompt look yabari, as I look down on the dinama tali purely, the only look bala, and piani, you encourage look yabari, and I let teachers over. And correction at Zaro, sorry, okay. Correction at Zaro, tomorrow a palo dale solution, tomorrow a prompt correction, Lunusava, the prompt correction at Zaro, the or Kunalumu, while teaching Mamma Lucy, touching tomorrow, Jimmy Langusava, not a correction of the Hava. Aro, the stage for Piampiwa Lucy, the stage of practice stage bar, Timale tomorrow palo liane, and Kunaro, Lenda de Dassin Bibido, the Lenda de tomorrow, Pompu Nai Anglobiava. Yasin, your Yan, imagine. The same thing that now tomorrow look be near or do that now tomorrow be any PV mamma and yambo tomorrow didn't be near scaffolding mammy. What scaffolding may? And I'll be on my jambiomas with a new choke your jambiomalushi. Practice a chain ma tomorrow language or practice look day and tomorrow accuracy yazin and ma gang look in day and I'm my name and then now tomorrow look day. Be honest, I'm my bamboo be activity types got yai shiba speaking type. Speaking task is she writing task is she bale, no? Okay, so this is for the control practice or practice stage. Now, the last stage. The last stage is protection. Okay, protection ma. A protection of free practice do let maru. Jo lu ja ba le. Free practice da ro khona khle lan shao tin na le jmaru ri. Jo lai lo shin no jmaru ta ba phit twa mi le so lo shin jmaru ta ha. Ho khle ho lan lut pyo kwa ho shao khan lai bi bo no. Set bain sin ya ne upama pi lai lo shin le set bain kwa ho pe si lai bi bo. Ye ku ya ne upama pi lo shin le kwa ho ye ku lai bi bo. Dai mae le long wa yin ho ro hle ma chi ya ko ba ko ha ma lan ma gan ma ro ko shi ni ba le. Sia sia ma yin shi ni me. Okay, and what protective tasks or activities? Okay, and below tasking which maru piyamani, below activities in piyamani. Since I come up, task the arrow to my blue shia money, task real sadi, interesting. Okay. Interesting, so how pure ali. Same with Zabu Gawame. Okay, same with Zabu Gawame, so how pure ali. Same with Zabu Gawame, so good dressing with Zabu Gawame. Zama dressing with Zabu Gawjima Gawame. Kunalo, my favorite over Lumu Sushi. Siao Siamba, that you ate Yabo, not ha, or Yaswara Jamatin Bale, 18 plastic valley, or silent Yai Papu be that to Bale me. And what go near our Halasaisia, the outcome, what a pure nine name, half his eyes yabu. And a Kalidian. ก็สุดยอดไหนพามาล่ะแต่รู้เส้นเวลาพามาล่ะสักนั้นเนี่ยตาอยู่นี่ค่ะไอ้ห่าวจะมาเส้นสาบานี่เนาะ appropriate appropriate สุดแรกพามาเลยเนี่ยถ้าโอ้กันยามีบลูกันยามาเลย age appropriate ยามีเนาะ and now ก็ต้องเรื่อง background ท่าเลยเนี่ยจะมาเอาชีวาเลยโอเคแล้ว
So far, the Israelia, but more Sanganis, Sanganis, where the pie sing with Saturday. The losing was added the counseling age from Sensa Bibi, the losing was added the task, it be like daylight, Miss Sue, the road to a tattoo, the rolling of the road. Oh, look, will be of your night, like your night name, the party task of your gang on woman look like my mother. Now the cool, meaningful. And realistic bono, and all meaningful are David, she, and realistic. Let you in and Nisa, the power one and Nisa, Pimba Logan and Nisa, have you lips here by me? And all, and I'm new solution, and live eddy, small pure come, who you're pure nine lalim, CC by my pianalim. Pajam, tomorrow, the lesson hard tomorrow, particular life near Nisa Lucian, learning of Jesse by it. The lesson on life name, the Nisa Lucian, learning Veroma people. ပြောမှာမဖြစ်ဘူးတော့ပေါ့ဖြစ်ဖို့ခဲရင်တာပေါ့ကိုယ်နဲ့မသက်ဆိုင်တဲ့အရာကိုထူတခုအเจ้าရတခုကိုလူရဲ့တဘွားကျမတို့ကဒီ Putting people first, aim to help students to express themselves. Express themselves at the speaking activity speaking activities speaking natural skill productive skill natural productive natural ကိုပြောစရာအကြောင်းလည်းမရှိဘူးဆိုလို့ရှိရင်စာအနေနဲ့ပဲရှိနေပါမယ်ဒီစာအင်းဟာဘဝတွေမုံမင်လာအောင်ဒီဘဝတွေမုံမင်လာလို့ရှိရင်ဒီဘဝတွေမှာ teaching is an art ဆိုပြတာကျမပြောပေးမယ်လည်းပဲဒါအငြင်းနဲ့မှန်တာတော့မဟုတ်ပါဘူးကျမတို့ကဒါတခြားနည်းတွေလည်းရှားပါတယ်ဟိုဘာကြောင့်လဲဆိုတော့ဒီမှာစကားဖြတ်ပြောလို့ရှိရင် teaching is an art ပါကျမတို့ teaching ကိုကျမအနုပညာတရားလို့ကျမမြင်ပါတယ် teaching ကအနုပညာဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးကျမတို့ကလုပ်ရတာဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးခုနကအဲ့ဒါ accuracy first fluency later ဆိုပြတာကျမပြောပေးမယ်လည်းဒါအငြင်းနဲ့မှန်တာတော့မဟုတ
Di ni ama cuma rupanya task di bina ni. Atau task types di ni ni pion mesu. Task ni pion pion activities ni pion pion pon. Lepas tu sah dia task tu pion ni. Lepas tu sah dia activities tu pion ni. Task ni activities tu cuma rupanya lawas ni macam macam senang ni macam ni ni. Naku, same ni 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 cuma bawa macam ni. Di dekku jenis itu dia ni. Ah, hujan yang sini ada mew mew pun sah jadi macam ni ni. Di macam tu tu ni macam tu bawa time cuma pion macam ni. Task tu activities tu sah. Jiwajah dekku sini. Eh, jiwajah tu cuma lo include bukan complete yang cuma lewat macam ni. Elah task, elah activity macam no. Elah, task yang dekku sini macam, pihal yang hal complete lepas ni macam, successful lepas ni macam. Di hal cuma lo, hal task tu kau. Okay, bahaya sih nak ni. Communication games sih nak ni. Amnya sih bahaya. Aku suruh cuma lo, kangkang ni macam pihal macam no. Online macam tu ni, elah cuma lo di macam Google macam, jangan salah lu sih. Amnya sih bahaya. Laka sah. Sana ni sudah terdorong yang jadi communication game si ready made ni macam ni aje sih bah dah. Cuma aku kau lain nama, alah di train ni sekarang baru ready made ni aje sih bah sah tu sih bah eh. Elok sah sih tu jauh ni solusi no sah tu yang ni tunggu ni apa no sah mesin solusi cuma online macam tu sudah terdorong ni free ni aje jalan lain sih bah eh. Cuma aku lain ni macam di mobile. Tone, mobile phone tone tu ni macam mana yang mahu solusi lah. Oh, lupa ni sih. Mobile phone ni mah tone cah bahaya. Ah, mobile phone tone ni kah? Internet level smartphone ni tone cah niara pun. Oh, internet level dalam niara tone cah bahaya. Khususnya siapa ni? Khusus di di ni di oh di ni ulah kita yang jadi siapa ni? Lupa ni mah orang phone siapa ni? Ah, khusus di lah Microsoft Teams ni lah jadi solusi lah. Ah, LMS ni lah jadi tahap siapa lah. Eh, lo di kaca lah cuma lo panel ni. Google ni lo panel. บอกมาเจเนอร์ซาร์จเอนจิเนียร์ใช่ป่ะเอ็งเธอมาฟรีที่เก่งเสียงยังใช่ป่ะเนาะไอ้เนี่ยเรดดี้เมดใช่ป่ะช่วยตัวพีดีเอฟเนี่ยเรดดี้เมดเลยพวกเพื่อนทุกนายอย่างนี้เนาะเพื่อนมาทุกเช่นอะไรที่อันนี้กว่าก็เสียงยังจะรู้ว่าเช่นเสียงพอดมาเยี่ยมยามอยู่ในใช่ป่ะอะไรใช่ป่ะเอ็งเก่งใช่ป่ะเก่งเสียงจะบอกว่าเราพาเลสุ่ย เก่งสุดเลยบอกว่าถ้าที่มาเนี่ยอยากเจอมีอ่ะเพียงแล้วฮะล่ะตรงไหนกูไหนเลวอะไร เออภาษาเนี่ยชินไหนเนี่ยถ้าเราพูดอะไรภาษาอะไรเช่นถ้าเนี่ยเดี๋ยวเทไปเดี๋ยวเทมาปาเซลล์เนี่ยเนาะปาเซลล์เนี่ยว่าซาชมาไทยเล็กแค่นี้แบบผมว่าเด็กคนหูจะมาหรอไม่ยาวจะมาเร็วไปเออแอคทิวิตี้มีหรือเปล่า แต่ค่ะดิสคัชชันเลยใช่ไหมเนี่ยดิสคัชชันโซลูชันคุณอาจจะมาสักสามเจนมาโอ้ชาลูกชาวมาเราจะมาในเรื่องนี้เราจะมีว่าถ้าวิจารณ์แบบโอ้ What would you do if you were a millionaire ซึ่งจะมาอยู่ในการที่ว่าดิสคัชชันบอกมาดิสคัชชันส่วนใหญ่มาเราชุดเราเนี่ยเนี่ยพิจารณาเลย pros and cons ที่จะเลยตรงนี้คนเนี่ย agree disagree แล้วจะเลยถ้าดิสคัชชันนี่บอกมาถ้าเล่นลงรู้จักแล้ว No discussion so not that nayao kwe pshet waa ni bong no. Nayao pshet me no mong le crew ne pshet waa me. Prepared talk ka cha ro chuma presentation the glory waa me. Eh kyo mi lo shi ye. Ta mong le vete yao chen si ve kwa go. Ala no shi thong tha me. Pali pyo me. Si sin tha me. Adan shi ma tre pyo me. Ala tiyao chen si tha pyo kai me. Ta mong le crew ne tha pyo kai me. Da yu le cha ra waa me. Okay. And questionnaire ni thong me. Dike sa vi ni bong no tha. Dike letu ni ni sa da yu lo kai me. Simulation role play, not a role play. They use sound on you. Uma so far a shopkeeper ne, so far a customer ne, sound of your time you look like a doctor ne, patient ne, look like you. Simulation and role play are a doctor li u tu pa ne, and role play are a role na ku uwe shun thara po no, so maro ni ne ha ma doctor ne, patient ne po. Simulation ya ne ne li po ve elaborate pi pa ne, so far a doctor patient ma ma po vio sikti, Malang cuma sebab sebab ada long kiri, di nama solusian, di masih beli ni tau, siang walai, cuti kong ni, luna le time kong ni time yang sahaja pihon dekai, situation ni boleh jual cuma lewa, tadi ni cuma cebio cuma lupa siapa ni, ni kaca nas le balam le, patient ni care le balam le sahaja pihon, dah tu sebab ni ni boleh elaborate siapa lah, pun ada rupi, kalau solusian ada ya example siapa, kalau ada ya bahaya solusian. Protection loaded karma long loan task ba what ji ba ba long loan okay di ni ma tu lu ni de ke la dui long ni cha ba bi de ke o pyo ni cha ba bi de ke o jama o pyo nai aw ni jama o bi ya ni pan bo pi cha ba bi nyan sin ne ni ma tor tor lu a myin o chang ni bi lu jama o pyo lu ya ba de tu lu ri ma shi tha ya tu lu lat lat kru ya ni kaung kaung tong nai lu tong nai ni law bi lu le jama o yu sa lu ya ba bi
Okay, and kunar wa jama pyo khe de si ma twin khe de counsel paw no. What would you do if you were a millionaire solution? Da lo da discussion phit wa ba bi. And jama ro di ha wo ya la mu kwe so jama ro ma patama namuna pya khe de lo myo be. A si ma so shin ha la Bill Gates down jama ro wa ni myo jama ro sa le phat lai tin. Ai ga ni myo ma jama ro wa lo at de conditional type 2 wo jama ro wa ni myo and then me lai tin. Ai ma le jama ro wa conditional type 2 tot pat khle phit la au. Ha la yin me pyo me lout tha me ya bi. Okay, ya bi so shin. Okay. Solution. Then what would you do if you were a millionaire? Now, do you have your kind of time? You live on time, you live so poor, you're pure like time. You know, time you need out tomorrow. The time setting be like it, get on minute be maybe your job. No more never time setting the beam, did I make your may, and say a man like you may, you're a same GM machine at tomorrow, a piano, your monitor, look at tomorrow, feedback be in Shabbat. So, that watch bar. Okay, how to do activities? How much my ultima could not manage to give at Male how mabe? And what my individual Javan, individual walked in she, pair walks in she, and group walks in a she body, not hard or go the same in the Lulu Shabame. The Haji had a palace or Jamu Jaman, the girl produced Lumi Yavami. The girl produced Lumi. Do say to my she had I produced Lumi Yavami. Dina ma, tomorrow a palace or she, and ready made. The cardiac mapped that body. Tomorrow conversation, the cooks are much ye have me, not in a bin, or not in a bin, ye have me, and down with down my yarding, you know, and the conversation and look at lime, in a bin, and look at lime, and look at your gay lad, she tried, I'll only mamma, she tried, corner conversation, and look at your. In a binet, Yanjo Meso. Ta solution da, the get protection activity hold on hopula. Yes, no lip in the own. No, no, yes, okay. Pass only, pass on around no room. Say, Marga, Chubby, Tari Hau, Jonah, Lucha Kaina, Peter, Jonah, ye, go by Nian Lima Bala, Robo, did ye? Go by Sinsanian Lima Baro, Erosro, Truaho, Tuba Dru, Josa, Ato Jinze, Namatin Nedore, no, say our good Jinze, Miadore, Akazaro Dra, or Tokuku Solution. Say, Marga, Naru, Tali, Chubby, Nidabe, Naru Jalan Yarabe, Jabi, Yarabe, Subiro. Hello, in it throughout our own deep bago, where no? So, Eddie Hubaga, Jacket, Tamia Gotigo, my young name, good Timar teacher. Okay, well, she's a demand teacher, hope by it. And all through her, the care produce lonely, I'm hoping, through a pavin lonely, I said, memorize Lotara. No, and look at her out through tomorrow, pure, said, do you know that? ကျန်စုံနေရပဲဖြစ်သွားတယ်သူတို့ကိုယ်တိုင်ရှင်းနေရလားဆိုတာမဟုတ်သူတို့ကိုယ်တိုင်လန်ဂွေ့ဂျ်ကိုသုံးနေတာမဟုတ်တော့လန်ဂွေ့ဂျ်ကိုလွတ်ချက်ပြီးတော့တခါတည်းကျလို့ရှိရင်အထိပယ်တောင်မှသူတို့တိတိကျကျသိချင်မှသိနိုင်မယ်တခါတည်းလက်တိရောတိရပေါ့နော်မြန်မာလူပြောလိုက်လို့ရှိရင်တော့ဒါဒါပေမဲ့တကယ်ပြောရတာမဟုတ်တော့ဆရာမပေးဟဲ့ဒါလော့ဂျ်ကိုလွတ်ချက်ပြီးဖြစ်နေတာဖြစ်သွားပြီပြော
teacher ဘာလုပ်ရမလဲ teacher လုပ်ရမှာအများကြီးရှိပါတယ် okay အဒီမှာဆိုလို့ရှိရင်teacher ဒီ organizer เนาะ teacher organizer ဆိုခုနလိုဒီလိုအစင်အစီအစဉ်လေးဖြစ်လာအောင်ဟလာဒါပြီးဘာလုပ်မလဲဆိုတော့ဆရာဆရာမအနေနဲ့အစင်စင်ကျွန်တော်ကစီစဉ်ထားရတယ်ဟလာ stage 1မှာဘာလုပ်မလဲ stage 2မှာဘာလုပ်မလဲ stage 3မှာဘာလုပ်မလဲကျွန်တော် organize လုပ်ထားတယ်ပြီးတော့ observer ဆိုတော့ဘာလဲဆိုတော့သူတို့ပြောနေတဲ့အချိန်မှာခုန task ပေးလိုက်တယ်ကဲနှစ်ယောက်တွေပြောကြတယ်ဆိုတော့ရှင်ပြောတဲ့အချိန်မှာကိုကလည်းဘေးကနေကြည့်ပေးနေရပါမယ်သူတို့လုပ်နေတာကျွန်တော်ကဘေးကနေကြည့်နေရပါမယ်ဟာလားကြည့်နေုံနဲ့မပြူတခါချင်း prompt လို့ပြင်ကဲပြောပါတခါတည်းကကိုကမေးခွန်းလေးဝင်ပြီးတော့ဟာလားမေးလိုက်တာမျိုးအဲတခါတည်းကလည်း participant ကိုယ်တိုင်ဝင်ပြီးတော့ participate လုပ်ပေးရတာမျိုးလည်းရှိပါတယ်နောက်တစ်ခါ resource ကတော့ကျွန်တော်တို့ကသူတို့လိုလို့ရှိရင်ကျမကဖြည့်ပြရမယ် language အဖြစ်နဲ့ကျမကဖြည့်ပြရမယ်အားတခါနေကြလို့ရှိရင် vocabulary ဟာလား grammar တိုင်းကျမကဖြည့်ပြရပါမယ်နော် assessor ဆိုတော့သူတို့ပြောနေတာကျမကနားထောင်နေမှာညီတို့တွေမှန်လားမှားလားဟာလားဘာလို့နေလဲကျမတို့အမှကျမတို့ assessment လည်းလုပ်နေရပါမယ်ပြီးတော့ feedback provider feedback နဲ့ပြန်ပြရပါမယ် okay
ဒီ protection stage မှာဆိုလို့ရှိရင်ဒါနေ့ပြန်မယ်နှိမ့်ချုပ်မယ်ဆိုလို့ရှိရင်ကျမတို့ဘာလုပ်ရမလဲဟို task ဒီဟာလာကျောင်းသားနဲ့ကိုက်ညီတော့ဟာလာသူတို့စိတ်ဝင်စားမှု task ကိုဖြစ်ရပါမယ် meaningful realistic ဖြစ်ရပါမယ်เนาะအကြီးကသူတို့ကိုယ်တိုင်ပြောနိုင်တဲ့အနေအထားမျိုးဖြစ်ရပါမယ်အဲသူတို့ကိုယ်တိုင်ပြောနိုင်တဲ့ဆိုအနေအထားမှာတော့ကျမတို့တူတန်းရတန်းရပေါ့เนาะဟို learning place ဆိုလေးရအနှစ်ယောက်ပေါ့เนาะအဒါ assignment place ဆိုလေးရအနှစ်ယောက်ပေါ့အဲ ဟိုကျမကြုံခဲ့မှုတဲ့အနေအထားမှာအဲကျမတင်ပေးလိုက်တယ်ကဲဒါဆိုရင်ကဲမင်းတို့ပြောနိုင်ပြီမလားကဲနှစ်ယောက်ထွက်အပြင်ထွက်ကဲပြောကြမယ်ဆိုရင်တော့ဘယ်လိုအနေအထားရှိလာနိုင်လဲခုနကကျမပြောပေးဝါဂရုပ်ပေါ့တရှိတယ်လို့ပြောကြတယ်အဲဒီနေရာမှာလည်းပဲအမ်ဟိုကျမကြုံခဲ့မှုတဲ့အနေအထားမှာအဲကျမတင်ပေးလိုက်တယ်ကဲဒါဆိုရင်ကဲမင်းတို့ပြောနိုင်ပြီမလားကဲနှစ်ယောက်ထွက်အပြင်ထွက်က
Puvido assembly lama mana, tu puvido le produce lama lama mana, protectors ke si lama bodi cie. Tu le, yang balas tu tu content nol le yara le, bi grammar file le tita le, bi pelupio kamp le suale, no pronunciation file le tu tita le tita ro, tu lu time tar kudi do produce lama lama lu uji mana kemian. เออแล้วเสี่ยรู้ก็ว่าไอ้หนูไม่อยากเสี่ยไปแล้วเปลี่ยนค่ายไม่ใช่เนาะคือหนูนี่มันน่ะหนูเสี่ยมากอย่างล่ะปีนี้ก็คอนเทนต์เนี่ยปีนี้แลงเวจเนี่ยดิสคัสเซนลงปีนี้แกคือแกเพียงทรัสต์หนูเสี่ยรู้นี่เนี่ยโพสต์จ้างมาหนูเสี่ยใส่เต็มหมดหนูขึ้นมาเลยเนเน่เลยรอตอสก็สรุปขึ้นเนี่ยเอามือเลยเทเน่ดิเจอ๋อรู้สึกรอตัวเออเนี่ยโยยาเมจ้างอย่างนี้รอการจ้างไปได้เนี่ย Okay. Okay.
ပြောခိုင်းမှာပဲရမှာဒီချေအဲ့ဒါတော့ဟာလားအတင်းကိုပြောခိုင်းမှာပဲလားအတင်းကိုထွက်ခိုင်းတော့မှာပဲဟောလို့ဆိုတော့ဒီချေသူတို့လိုအပ်တဲ့အပိုင်းနေသူတို့တက်စင်တာပြပြီးတော့ပေါ့နော်အဲ့ဆိုလို့ရှိရင်တော့သူတို့လုံးဝတည်းမပြောဘဲနဲ့တော့နေလို့တော့မရဘူးပေါ့နော်ဟောလို့ဆိုတော့ကျွန်တော်တို့ကပြောနိုင်တဲ့အနေထားအောင်လည်းပဲပေးထားတယ်ပြီးဘုဒ္ဓတာပိုင်းဆိုင်ရင်လည်းသူတို့ပေးထားတယ်ဆိုတော့ခုနလိုပေါ့နော်ပြန်လည်းသူကပဲဝါလောက်တယ်ဆိုတော့လေလည်းဆိုသူက individual ဝါမဟုတ်တော့တယောက်တည်းပြောတာထိစားရင်တော့အဲတကယ်ချင်းတယောက်ပြောမယ်ဆိုလို့ရှိရင်နေရာပါချောင်းပြောငါဒီပိုင်းပြောမယ်အဲ့လိုမျိုးသူတို့တယောက်နော်စူးစမ်းပြီးပြောမယ်ဆိုလို့ရှိရင်တော့ပြောလာနိုင်မယ်လို့ယူကြည်တယ်တစ်ချက်အဲ့တော့အဆရာဆရာမဘက်ကကဲကုတာဝန်ချင်ပြီဆရာဆရာမတော့ပေးဆရာဆရာပေးပြီနင်ညာကြီးတင်ပြီးသွားပြီကဲចောင်းသားရဲ့ဘက်ကပြောတော့ဆိုပြီးတော့ပြီးပြောတော့မယ်ပေါ့အဲ့ဒါဆိုလို့ရှိရင်အတင်းကိုဆွဲထုတ်ပြီးပြောတော့မယ်ပေါ့ဟုတ်ကဲ့ဘာလဲပြောပြမှာဟုတ်ပြီဒါပေမဲ့အဲ့နားမှာနည်းနည်းလေးတစ်ခုလောက်ဘလူနည်းဘလူနည်းတောက်ထားဟိုပါပေါ့စကက်ဖိုးလေးနဲ့ပြောပါနော်နည်းနည်းလေးဘူးနည်းညံလေးတစ်ဆင့်တော့ထပ်ဆင့်နေနိုင်လေပုံမကောင်းတော့ဆိုတော့အားကျင်းနေအစားပိုင်းလေးကိုဆက်ဆက်နည်းလေးဒီတိချေပြောပါဦးဆရာမပြောပါဦးဆရာမပြောပါလေးနဲ့ကြားကျင်တယ်ဒီမှာဟို string ဆိုလူရောကြားကျင်တယ်အစားပိုင်းဟုတ်ကဲ့အစားပိုင်းလေးကိုဆရာကနည်းနည်းလေးသူတို့ပြောရဲဆိုရဲရှိလောင်ပြောပြောရွှင်ရွှင်လေးနဲ့နည်းနည်းလေးဟိုရီမောမောလေးနဲ့ပြောရဲဆိုရဲလေးနည်းနည်းအကြောင်းလေးစပေးလိုက်ရင်ပိုအဆင်ပြေမယ်ထင်ပါတယ်အင်းဟင်းအဲ့ဒါလည်းကောင်းတာပဲဟုတ်ပြီဟုတ်ပြီဟုတ်ပြီဒါလည်းရတယ်ဆရာမမကနေရောနော်ဒီဟိုအရန်ဟို relax အနေထားလေးလုပ်ပြီးဟုတ်ပြီနောက်ကောဘာလေးများရှိနေလဲနောက်တစ်ခုပြောရင်ဟိုကြာတော့ဒီချက်ပြောပါဟုတ်ဟုတ်ကဲ့ဟွာအတန်ထက်နေတော့နောက်တစ်ချက်ပြောရတာလို့ပြန်နားထောင်ရဟုတ်ကဲ့ဟိုပြောသူတို့ဟွာပေါ့နော်ဆရာအကုန်လုံးပြင်ဆင်ပေးထားပြီးပြီသူတို့ produce band လောက်ရတော့မယ်အညီထားမျိုးရောက်ရင်တောင်ဒီချက်ကျောင်းသားကတော့တွန်းဆုံတွန်းဆုံပြင်သေးတာပဲပေါ့နော်ဆရာပြောသူလို့အဲ့လိုအခြေအနေမျိုးမှာအကြတော့ကဲအဲ့ဒါဆိုလို့ရှိရင်အားလုံးပေါင်းအဲတီချင်ကတော့ဒီတန်းထဲမှာရှိတဲ့ကလေးတွေအားလုံးကိုတီချင်ကပြောခိုင်းမှာလူစီပြောခိုင်းမှာရှောင်နေလို့မရဘူးအဲ့တော့ဟိုအဲဒီဂျပန်ကသမီးလေးနဲ့တားလေးနဲ့နှစ်ယောက်တည်းပြောရမယ်အဲ့လိုမျိုးလုပ်ရင်ကောင်းမလားဒါမှမဟုတ်ရင်ဒီချင်ကမဲနှိုက်ပေးမယ်မဲဖောက်တဲ့လူကထွက်ပြီးပြောအဲအဲ့လိုမျိုးလေးပြီးလို့ရှိရင်သမီးတို့နှစ်ယောက်ပဲပြောမှာမဟုတ်တားလေးတို့ပဲပြောမှာမဟုတ်ဒီချင်ပါဝင်ပြောမယ်အဲ့လိုမျိုးပေါ့နော်သူတို့နဲ့ဟို friend ပုံစံမျိုးလေးပေါ့အဲ့လိုမျိုးလေးနဲ့ကိုက participate ဖြစ်အောင်ဆွဲခေါ်လာနိုင်ကလေးကပျော်ပျော်နဲ့ပေါ့နော်သူတို့စာမေးတဲ့ပုံစံမဟုတ်ဘဲနဲ့အဲသူတို့စိတ်ထဲမှာဒီချေစာမေးရလို့မထင်ရဘဲနဲ့အဲကဲအဲ့လို group လေးဖွဲ့ပြီးတော့ဒီချေတို့စော့ကြမယ်ဟေ့ခေါင်းစဉ်လေးကစာမေးတယ်မပြောစော့မယ်ဟေ့စော့မယ်ဟေ့အဲဘာအကြောင်းလေးဒီချေတို့ပြောကြမယ်အမအဲဒီချေတို့အဲဟိုဘက်ဂရုနဲ့ဒီဘက်ဂရုဒီဘက်ဂရုက apple အကြောင်းပြောရင်နောက်ဂရုက green ကြောင်းအဲ orange ကြောင်းလေးပြောကြမယ်ဟေ့အဲအဲ့လိုမျိုးလေးမှာအဒီတမင်းသားဆိုရင် apple လေးကိုစိုက်မယ်ဆိုဘယ်လိုစိုက်မလဲအဲ့လိုမျိုးပေါ့နော်သူတို့ရဲ့စိတ်ဝင်စားမှုရှိလာမဲ့ဟာလေးတွေနဲ့ပြောပြီးတော့ကိုကိုယ်တိုင်ပေါ့နော်အဲနေမဖြစ်မနေပြောရမယ်နေမပြောရင်တော့နင့်ကိုရိုက်မယ်ဆိုတာမျိုးထက်စာရင်ပေါ့အဲအဲ့လိုမျိုးလေးလမ်းကြောင်းပေးတာတော့မဲဖောက်ပေးတာအဲ့လိုမျိုးမဲနိုင်တဲ့လူပြောဆိုရင်အဲစော့နေတာဖြစ်တဲ့အတွက်သူတို့ကလည်းပြောရမှာပဲတစ်ကြောင်းဖြစ်စီနှစ်ကြောင်းဖြစ်စီအဲ့လိုမျိုးဆိုရင်တော့သူတို့မှပို့ပြီး participate ဖြစ်လာမယ်လို့ထင်ပါတယ်ဒီချက်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆင်မအများကြီးပဲရှင်းပြတော့ဥပမာရည်လည်းပြီးသွားတယ်ကောင်းပါတယ်နောက်ဆရာဆရာမဆင်ဆွေးနွေးသွားတာကောင်းပါတယ်အဲ့တော့ဟိုမဲနိုင်တာတို့ဟာလာဂိမ်းလေးကစားရင်းနဲ့လုပ်တာကောင်းပါတယ်အဲ့တော့ဟိုကျမအမြင်လေးရကြတော့နော်ဆရာမနဲ့လည်းနီးစပ်ပါတယ်အဲ့တော့ဒီခုနကကျမတို့ကဟို presentation stage မှာ present လုပ်ပြီးပါပြီနော် and practice လည်းလုပ်ပြီးပါပြီ production ဆက်ရောက်ပြီးကဲဒီခါတို့ပြောရမယ်နဲ့ဆိုတော့ကဲချက်ချင်းနဲ့ငင်းအရှိ့ကိုထွက်တယောက်ထွက်ပြောတော့ရှေ့ကိုထွက်နှစ်ယောက်ထွက်ပြောဆိုလို့ရှိရင်ဒါဘယ်သူဖြစ်ဖြစ်ဒီအချိန်မှာတို့တွေ ready မဖြစ်နိုင်နေပါဘူးအဲ့တော့ဘာလုပ်လို့ရလဲထိုင်နေတဲ့နေရာမှာပဲเนาะ pair work group ပါလုပ်ခိုင်းလိုက်ပါ Okay ရှေ့ကိုမထွက်ခိုင်းနဲ့ရှေ့ကိုချက်ချင်းကျမတို့ကအဲ့ဒါတိတ်ပြီးတော့ဝါသနာပါကြတာပဲဆရာဆရာမရင်ကျမတို့ရင်ပြင်ပလောကမှာဘယ်သူမှအပြင်ကိုထွက်ပြီးတော့လေတန်းရှင်မှာနှစ်ယောက်သားထွက်ပြီးတော့ how are you hello အဲ့လိုဘယ်သူမှမပြောပါဘူးကိုကကိုဒီလိုပဲထိုင်ရင်းနဲ့ဟာလားဘတ်ကားစီးရင်းနဲ့အာနုံမုံလည်းပဲတုတ်တုတ်စီးရင်းနဲ့အဲတွေ့လို့ရှင်ခါလေးကြနှုတ်ဆက်ကြတာမျိုးရှိရောတပါဝက
natural bonsam chiao, la chinsin may tie me away, and la yolo shaba, so baroku, dime gon bono. What would you do if you were a millionaire? Get out, kill me. Okay, aro, pay walk lonely, so while a dana malunga says she is so she lay out dre, and mouth dre like me, AB, dre like me, aro pioma, a la, oh, bazong ni pome, a carotin council. I met such in the room. The pure kind of Jamala, so Jama, nearly a thinking time paper, Jamali. A change since our kindly. G may go on, Doria, since I may, soon we may, has lotion, pali bow, since our jam, pali bow, soon we jammy. Okay, I don't lay out the dream, nearly since I don't want to crew like since I've been by the pretty jump bound, the pretty jump bound. Count them up, little count them up, frame me jaw out to my. The rubber since our kind, anything my Jamal and look at lotion, resource, look at that, each my beam. Okay, they're ready now. She's okay, ready. We love 9 minutes, 7 minutes. Okay, that's the way. Now, the red yoga, the moment, the yoga, red yoga. And if you're ready, my Siamma, Pamu, Yanis, Siamma, the morning chair. A kind of a bad life, you're not talking. Not talking, you're anything but the ruling book. And I'm not tomorrow, I'm not so much observer, prompter, participant, resource, other things about my learning. Okay, now the ruling, and I'm going to go into account tomorrow. Okay, and the loop your life is about the long amnesty. I come up with your accounts and be the one, and I send me time, be the one. The two attention is the loop, and I've your main solution, same with our accounts, a change I want, and make all a change in time, be not matter. Okay, be the one. A young company, you know, and I do your own. So, the solution. Go up on the roof. Think on that. You team one like that. Team one me lose any drama. Get us lose it. You can't even know. Oh, volunteer. Lay out of our trigger. Tell us about your job. Oh, solution. That's lose it. The roof. Join your lamb. You know, I can't tell you. Go up. And I go. ปานานเนี่ยก็โกยกันเงินเนี่ยก็นี่จะมีดาบขึ้นมาแล้วเนาะสรุปจริงๆคนนั้นเนี่ยอพอร์ทูนิตี้เนี่ยมีนี่พวกแอคทิวิตี้ขึ้นมาว่าดิมาตัวเปียวขึ้นตัวเลยสยามมาเลยไล่หน้าทางมาดูอะไรเลยเพียงหาเนี่ยทับเพียงหาตัวเราดูอะไรอาชีพว่าไอ้ขาจะเรามาแกเพียงทั่วเปียวไม่อยากเปียวรามิวไอ้ขาจะมาเดียวเทียทั่วเปียวรามิวทามิวเลยสวยเนาะนี่เข้ามานี่ภาษาอังกฤษสมมุติเนี่ยนะว่า thinking time paper, who are the framework, Leo Jack, Josavasi, may I let go up here at the BB Mabo, Alum Janet BB, ready social, chinipio. A chain yallow, but I lay below ya. Dima in a penis, seen a dinner. Your chain, my not a cow jarosian, penis, seen a in a dinner, and your mabo. Naka, no repeated practice kit lava, you know, a repetition, he chiba, language learning, to look at one. Naka, look like so, mammy. A chain yarrow a car tell like Hobaga, bearing a piano, look very pure like all. A chain long yas are pure, language by repetition at the room of practice in Jalai, IDI, Sumi Lai, Luala conference at the PV level at Milani, and you know, but where to send solution gay. But do she trap your pure Malay, and time you listen to common to my Savali, a tomorrow palace, or she speaking in a kama, tikaro palace, natural people, she chibari, natural need time you must join like tomorrow, happy palace, and she will trap your machinery. What, George, you'll see genius who will never end up letting your time you are buying to my tiny minava, okay? But this is for the protection, okay? Now tomorrow, stage for which my pure be babari, presentation. Practice and protection. Okay. Okay, and correction. Okay, delayed correction. No? Correction at dinama. Kuna jama in pioneer chima solution tomorrow. And I think my warm yo. Mahai mahai tomorrow. มาเลยมาเลยจะมาวันนี้เนาะไม่เพียงมาอู้เนี่ยทะเลคอร์เรคชั่นอ่ะทะเลสอนเนเน่ซ้ายเดียวมาจะมาเนี่ยสมมุติว่าตัวนี้อยากด้วยเดียวนี่มั้ยแต่เปล่าจริงๆมาจะมาว่ามาเนี่ยโลชั่นขึ้นไหนโลชั่นจะมาว่ามาทําเนี่ยพี่ว่าไม่รู้มาจะมาว่าแต่ทางลงนี่ทางเนี่ยพี่จะมาเปลี่ยนเดี๋ยวดีน้ามาดีแต่ด้วยเลยมาเนี่ยแต่เข้าอย่างเดียวเลยไล่ด่านอยู่อ่ะดีน้ามาที่สักลงที่ลงมาเดียวอ่ะอยู่ลิเดียวอ่ะเปลี่ยนทีนี้อ่
solution fluency စိတ်ကိုညားလာတော့မှာဦးတဲ့သူတို့တွေကကြောက်နေပါလိမ့်မယ် okay so this is for protection okay and lesson procedure လို့ပြောရတဲ့အတွက် assessment နဲ့ feedback ကလည်းပါပါပြီဒါပေမဲ့ကျွန်မဒီမှာတော့အချင်းချင်းမဲ့ပြောပါမယ်ဒါကြောင့်လည်းကျွန်မဒါလေးကိုနောက်ထပ်နောက်ပိုင်းမှာနည်းနည်းလေးပုံပြောပုံပြီးတော့ထပ်ပြောခြင်းနဲ့ဟိုကဆန္ဒလေးရှိလို့ပါအဲ့တော့ assessment and feedbackassessment ဆိုတဲ့အခါမှာ assessment ကအရင်ကကျမတို့ကဒါ testing လို့ပြောတာပေါ့နော်စစ်ဆေးတယ်အကြေးဖြတ်တယ်ပေါ့နော်ဒါပေမဲ့အခုက assessment လို့ကျွန်တော်သုံးပြမှာအဲ့တော့ဘာကိုစစ်ဆေးမှာလဲဘာကိုအကြေးဖြတ်မှာလဲအရင်ကဆိုလို့ရှိရင် assessment ဆိုတဲ့ skill လုံးကိုကြားလိုက်လို့ရှိရင်ကျမတို့ကစာမေးပွဲတစ်ခုပဲမြင်ရတယ်အစာမေးပွဲစစ်တယ်အစာသင်နေတော့မှာစာမေးပွဲဘယ်တော့စစ်မှာလဲ okay အဲ့တော့ဘာကိုစာစစ်ရမှာလဲကျမတို့စဉ်းစားလို့ရ content ကိုစဉ်းစားလား language ကိုစဉ်းစားလားစစ်သားရပါမယ်အဲ့တော့ကိုယ့်ရဲ့ lesson aim ကဘာလဲအဲ့ဝင်တင်ထားပါမယ်။ခုရဲ့ lesson aim က language ဆိုလို့ရှိရင် language ကိုပဲ assess လုပ်ဖို့လို့ကလုပ်ဖို့တင်ပါတယ်။ဒါမှလည်းပဲကျမတို့ဒါ valid ဖြစ်ပါတယ်။ဒါနဲ့ကိုက content ဘိုင်းကတော့ဟာလာကောင်းတယ်စိတ်ကူးစိတ်တန်းကောင်းတယ်ဒါနဲ့ကျမတို့ချီးမွမ်းပေးလို့ရတယ်။မှားရင်လည်းပြင်ပေးလို့ရတယ်ပေါ့။ဒါပေမဲ့ content ဘိုင်းကိုပဲဦးစားပေးပြီးပြောချင်နေရဆိုတော့ content ဘိုင်းပြောပါစေ idea ထွက်လာပြီးရော fluency ဖြစ်ပြီးရောဆိုတော့ပဲ language ဆိုသွားပြီးကျမတို့ကဒါမှသွားမပြောနိုင်ရတော့ပေါ့တိတ်မပြောနိုင်ရတော့ပေါ့။အဲ့တော့content ကိုလည်း assess လုပ်လို့ရတယ် language ကိုလည်း assess လုပ်လို့ရပါတယ် and language မှာမှကျမတို့ကတစ်ခါတည်းမှာအသေးစိတ်လို့လည်းရှားတည်တယ်ဒါနဲ့တစ်ခါကြားလို့ရှင် grammar ကိုလိုက်ကြည့်မယ်အဲ့ဒါ grammar မှာဆိုတော့ subject verb agreement နေအဲ့ဒါကိုဒီတစ်ခါမှာနေချင်တယ်အဲ့ဒီဟာလေးပဲတီးတဲ့ဟာလားလုပ်လို့ရတယ်ဘုံမဟုတ်လည်းပဲ overall ခြုံပြီးတော့မလုပ်မလားဒါလည်းရပါတယ်ကိုယ့်ရဲ့ lesson aim ပုံဒီလိုမှကိုကဘာကိုပြန်ပြီးကြည့်မလဲဆိုတာဖြစ်လာပါလိမ့်မယ်နောက်တစ်ခုက when to assess ဒါလေးပါဘယ်အချိန်မှာစစ်ဆေးခြင်းဖြစ်မှာလဲအဲ့တော့ညာလိုအားဖြင့်ကတော့ဒီ protective activity ဆိုမှလည်း free practice activity ဆီမှာကျွန်တော် assess လုပ်နေရှိပါတယ်ဒါပေမဲ့ဒီဟာကျွန်မအားလုံးကိုတော်တော်ကြီးကို broad ကျွန်မ broadly ပြောထားတာဖြစ်ပါတယ် assess လုပ်တဲ့ဆိုတဲ့ဥစ္စာကျွန်တော်ဒီကျောင်းသားပြောသမျှအားလုံးကျမတို့ကနားထဲမှာဆံမကြားနေပြီးကျောင်းသားရင်းသမျှအားလုံးမြင်နေပြီးအဲ့ဒီအချိန်မှာကျမတို့ကဒီကျောင်းသားကိုကျမတို့က assess လုပ်နေပါတယ် assess လုပ်တယ်ဆိုချင်းဟာကျမတို့ကဒါစိတ်ထဲထဲမှာကျမတို့ကမှန်းနေသိနေဩဒီကျောင်းသားကဒီနားမှာတော့အားတာနေဒီနားမှာတော့အားမတာဒီနားမှာတော့ငါဘာလေးလုပ်ရမလဲဆိုတော့ဆံမတွေ့ဟလာဝါရင်လာနေနေကျမတို့ဒါလေးကခေါင်းထဲမှာရှိနေပြီးသားပါတယ်ဒါပေမဲ့ဒီနေရာမှာတော့ကျမကဘာလေးပြောလိုက်လဲဆိုတော့ productive activity မျိုးမှာကျမတို့က assess လုပ်တာဒါထင်သာမြင်သာလို့ဒီလိုမျိုးပြောထားတာဖြစ်ပါလေအဲ့ဒီအချိန်ကြာလို့ရှင်တော့သူတို့ခုနစကားတွေပြောနေကြပြီဟလာခုနtopic တစ်ခုပေးထားမယ် task တစ်ခုပေးထားတယ်သူတို့ပြောရင်ပြောရင်အချိန်မှာကျမတို့ကနားထောင်ပေါ့ကိုသင်ပေးလိုက်တာဘယ်လောက်ထိကျန်တယ်ဘယ်လောက်ထိရတယ်ဘယ်လောက်ထိသုံးနိုင်တယ်အဲ့မှာကျန် assess လုပ်ရပါပြီပုံကောကို assess လုပ်ရတယ်သူတို့ရဲ့ learning achievement ကို assess လုပ်ရပါတယ်နော်အဲနောက်တစ်ခုကကျ how to assess ဘယ်လို assess လုပ်မှာလဲဘယ်လိုဟလာစစ်ဆေးအကဲဖြတ်မှာလဲဆိုတော့ formative assessment ကြည့်ရင်နောက်တစ်ခုကတော့ summative assessment ရှိပါတယ် formative assessment ကလည်း during class time ဆိုလို့ကျင်တာသင်နေတုန်းမှာ lesson သင်နေတုန်းမှာကျမတို့ကဟာလာသူတို့လုပ်သွားသမျှအားလုံးပြောသွားသမျှအားလုံးဟာလာရေးသမျှအားလုံးကျမတို့ကကြည့်ပြီးတော့လုံရင်လုံသူတို့ထပ်ထပ်ပြောဖြည့်သွားတာအဲ့ဒါပါလေ assessment for learning လို့ခေါ်ပါတယ်နော်သူတို့သင်ယူဖို့အတွက်ကျမတို့ကဘယ်ရနေပြီးတော့ဒါဟိုစစ်ဆေးအကဲဖြတ်ပြီးကျမတို့ကနေပြီးတော့သူတို့ကိုဟိုတင်ပေးတာပါ summative assessment ကတော့ after the set time မှာအဲ့ဒါတော့ဒီကျမတို့ institution လိုက်အကြောင်းလိုက်ကျမတို့အမှတ်ချက်တင်ရှိပါတယ်ဆိုပါတော့အခုလည်းလွယ်ပြောရလို့ရှိရင်ဟာလာဒီစာမေးပွဲကြီး exam ဆိုတာမျိုးတွေအဲ့ဒါမှမဟုတ်လို့ရှိရင်ဟို term test ပေါ့နော်ဒီ first term ပြီးလို့ရှိရင် be testing ဟာလာဒါမှမဟုတ်လို့ first semester ပြီးရင် testing ဒါ monthly testing တိုင်းရနေမယ် summative assessment နေပါအချိန်တစ်ခုသတ်မှတ်ပြီးတော့လုံးမဟုတ်လည်းတစ်ခါနေကြလို့ရှိရင် unit 3ခုပြီးတစ်ခါစစ်မယ်ဒါမျိုးတွေပေါ့နော်ဒါကြီးကတော့ assessment of learning ပါဘယ်လောက်ထိရသွားတယ်လဲဆိုတော့ကျွန်တော်ကကြည့်ရပါအပေါ်က assessment for learning ရတယ်လို့စာရသွားဖို့အတွက်သင်ယူမှုဖြစ်သွားဖို့အတွက်ကျွန်တော်လုပ်ပေးရဖြစ်ပါတယ်အဲ့တော့ဒါနေရတော့ how to assess ပါဒီမှာတော့ကျွန်မထောက်ချင်ကြီးမပြောတော့ကျွန်မနောက်ပိုင်းမှာနည်းနည်းလေးထပ်ပြီးတော့ပြောဖို့စဉ်းစားထားပါတယ်အဲ့တော့ assessment ဆိုတော့ကျမတို့ဟလာခုနကကျောင်းသားကျောင်းသူတွေအတန်းထဲမှာတို့ပြောကြပြီး last speaking လုပ်ကြပြီဆိုကျမတို့ကနားထဲမှာနားထောင်ထားတယ်ဟလာ pronunciation တွေကဘယ်လို grammar တွေကဘယ်လိုဟလာချက်ချင်းပြင်ပြရတဲ့အနေထားရှိမယ်နောက်မှအားလုံးပြင်ပြရတဲ့အနေထားရှိမယ်ချက်ချင်းဝင်ပြောလိုက်ရင်တို့ပြောတာအချိန်လေးရပ်သွားမှာဆိုကျမတို့ခဏဆိုင်းပြီးတော့မှနောက်မှပြောတာမျိုးရှိရပါဘူးအဲ့ဒါကျမတို့ feedback ပါအဲ့တော့ feedback ပြောတဲ့အခါမှာတော့ကျမတို့က be constructive
constructive ဆိုတာကတော့ကျမတို့ကပြောတဲ့အခါမှာအပြည့်သဘောနဲ့မပြောနဲ့အပြည့်သဘောနဲ့ပြောပါ okay ဒါဟိုကိုယ်ကိုယ်တိုင်လည်းခံစားကြည့်လေကိုယ်ကိုလာပြီးတော့စတာနဲ့ဒါမင်းကွာသုံးကြဘူးလို့ပြောလိုက်လို့ရှင်ဘယ်လိုခံစားရမလဲအဲ့တော့ဒါမျိုးပေါ့အဲ့တော့အပြုတ်တော့ဘောနဲ့ပြောပါအဲ့ဒါလေးဖြစ်ပါလေကျွန်မကတော့ဘယ်လိုလဲကျွန်မလည်းဒါလေးကသင်ယူလာတာအခုထိနေကျွန်မကြင့်နေတော့မမှန်သေးဘူးပေါ့နော်အဲဟိုတွေးလိုက်လို့ရှင်အမားကိုရင်းနေတယ်အမားကိုရင်းတော့ထောက်ပြခြင်းတယ်အာမားနေငါသင်ထားရဲ့သားနဲ့ဒါတော့မတက်ဘူးလားဆိုအဲ့လိုကအရှင်ပြောရင်မနေ break out ရပါလေ start with something positive ကောင်းတာလေးနဲ့စပြီးပါလက်ရေးလေးကလှလိုက်ကြ point out problematic areas grammar ရင်းလွဲနေသေးတယ်help students to correct themselves ဒီနားမှာသားရည်ကြည့်ပါအောင် he go ဖြစ်မလား he goes ဖြစ်မလား give action points အဲ့တော့ဒါနောက်တစ်ခါကြားလို့ရှိရင် he goes ဖြစ်ရမယ်အဲ့တော့ဒီ grammar လေးကိုပြန်ပြီးလေ့ကျင့်ပါလေ၄ချက်ပေးပါလေဒီမှာအဲ့လိုမျိုးနဲ့ဒီမှာကြိုးစားပါလေအဲ့တော့ကောင်းတာလေးကိုစပြောမယ်သူဘာပြောကောင်းတဲ့အချက်ရှိရင် idea လေးကကောင်းလိုက်တာဒါပေမဲ့ spelling လိုက်နေတယ်အဲ့တော့ဒီမှာ spelling ဘလို့မှားနေလဲကြည့်ပေးပါအောင် a လား e လားဒါဆိုလို့ရှင်ဒီ spelling သင်ချာပြန်ပြီးတော့ကျင့်လိုက်ပါအောင်ကျင့်လိုက်ပါအောင်ဒါရင်နောက်တစ်ခါကျရင်မမှားစီနေတော့အေးဒါမျိုးပြောလိုက်လို့ရှင်ရင်ဘာဖြစ်သွားမလဲဟိုနားခံပါတော့ပေါ့เนาะအဲ့တော့လုံချင်စိတ်ရှိလာတာပေါ့ဒီပုံစံနဲ့ကျွန်မက feedback ပေးလို့ရပါတယ်အကျိုးစားစေပါလေကျွန်မလည်းပဲကျွန်မလည်းခုနပြောသလိုမှားလေဆိုကျွန်မလည်းအေးဘာလို့မှားလဲဒီလောက်ပြောထားတာဆိုတာဖြစ်တတ်ပါတယ်ဒါဒီကတော့ feedback တော့ပါ Okay အဲ့တော့ကျွန်မဒါနေ့ကတခုလေးပြောချင်ပါတယ်။ကဲဘာလို့မြင်ရတာတလဲ။ဒီနားမှာဘာလို့မြင်ရတာလဲပြောပါအောင်ဆရာမတို့မြင်ရတာလည်းပြောပါအောင်။ပဇယ်လေးမြင်ပါတယ်ဒီချက်။ဟုတ်ပါ။ပဇယ်ဟုတ်ပြီ။ဘာပဇယ်လဲ။ဒီပဇယ်ကိုဘာလို့ခေါ်ပါလဲ။ချစ်စောချစ်စောပဇယ်ပါ။ Yes ဟုတ်ပြီ။အဲ့တော့ကျွန်မဘာလို့ပြောချင်နေရလို့ထင်ပါလဲ။လူတဲ့နေရာလေးကိုအဝင်ခွင့်ချဖြစ်အောင်ထည့်ပေးတယ်ပြပြင်ပေးတယ်လို့ထင်ပါတယ်ဟုတ်ပါတယ် thank you ပါ thank you ပါဆရာမဟုတ်ပါလိ integrated approach နော် integrate ဖြစ်နေချိတ်ဆက်ထားတာပါချိတ်ဆက်ထားတယ်အဝင်ခွင့်ချဖြစ်အောင်လုပ်တယ်ဟုတ်ပါပြီအဲ့တော့ကျွန်မအခုကျွန်မဒီနေ့ပြောတဲ့အကြောင်းအရာမှာကျွန်မအခုဆိုလို့ရှိရင်ဟလာ speaking အကြောင်းကိုပြောပါတယ် teaching speaking ကိုပြောပါတယ် teaching speaking က lesson procedure ကိုပြောပါတယ် okay အဲ့တော့ teaching speaking လို့ပြောလိုက်ပြီဆိုရှင် speaking သီးသန့်ဟလာ speaking နဲ့သင်တော့မယ်ဆိုတာရသလားခုနကကျွန်မပြောတဲ့အထင်မှာ input ရှိမှ output ရှိမယ်ဆိုတဲ့စကားလုံးပေါ့နော်အဲ့တော့ပြောနိုင်အောင်မစကားပြောနိုင်ကျွန်မတို့ဘာရင်တို့ကိုထည့်ပြရတယ်ဘာရင်ကျွန်မတို့ကဟလာဘာရင်တို့ကိုပေးလိုက်ရပါတယ်language ပြီးရင် knowledge ပြီးရင်ဘယ်လိုပုံစံနဲ့ပြီးသလဲကျမတို့ context နဲ့ပြီးအဲ့တော့ reading ကနေပြီးမယ် listening ကနေပြီးမယ်ဟာလာဒီကနေတို့မြင်လာအဲ့တော့ဘာဖြစ်လာလဲ speaking ဆိုပြီးနဲ့ကျမတို့ဘာနဲ့ချိန်ဆက်သွားလဲ reading ကနေလာတဲ့ language ကိုပြန်သုံးမယ် listening ကလာတဲ့ language ကိုပြန်သုံးမယ်ဒါ speaking အဲ့တော့ speaking သီးသန့်ဒီနေ့ဒါပဲလုပ်နေရသလားမရဘူး speaking လုပ်မယ်ဆို vocabulary ကပါလာမယ် grammar ပါလာမယ် pronunciation ကပါလာမယ်အများကြီးပဲခုနကအကုန်လုံးပါလာမယ်အကုန်လုံးကကျွန်တော်တို့ကဘာဖြစ်နေရမလဲချိတ်ဆက်နေရမယ်အံဝင်ပြချဖြစ်နေရမယ် speaking တခုတည်းဒီနေ့ရော speaking တခုတည်းဆိုတော့ကျွန်တော်တို့မရပါဘူးအဲ speaking ကိုမှကျွန်တော်တို့ကစစ်ထုတ်ပြီးတော့ဘောင်ခတ်ပြီးတော့လုပ်လို့မရပါဘူး speaking လုပ်မယ်ဆိုခုနကကျွန်တော်တို့ language area တွေအများကြီးချိတ်ဆက်ရပါတယ်အခုကျွန်မမြန်မာလိုပြောနေတယ်မြန်မာစကားပြောရင်လည်းဒီဟာပြောတဲ့အခါမှာကျွန်မကစကားစကားလုံးနေရှိတယ်ဝါကျနေရှိတယ်အပန်ထွက်တင်ရှိတယ်တော့ကျွန်မမှတ်ထားကြားထားတာလေးကျွန်မပြန်ပြီးပြောပြရင်အားလုံးကျွန်မတို့ဒါစုစည်းပြီးပြောရတဲ့ပုံက integrated approach ပါအဲ့တော့ speaking ကိုသီးသန့်နေလေဆိုကျွန်မကတော့ကျွန်မဆိုတော့မတင်ထားဘူးပေါ့ speaking တတ်တတ်ကြီးဆိုမရပါဘူး speaking သင်မယ်ဆို vocabulary ကသင်ရမယ် grammar လည်းပါရအောင်မယ် and ပြီးတော့အဲ့ဒီဟာကိုသူဟာလာဒီလိုပြောတာကိုတကယ်ဖြစ်နိုင်လို့ရှင်ကျွန်မဟာလာ sample conversation တွေပိုင်းနားထောင်ခိုင်းနိုင်အောင်မယ်ကျွန်မလမ်းထာမျိုးကြီးလာအောင်ပါလीအဲ့တော့သူကြီးသီးသန့်တော့မဖြစ်ပါဘူးတချို့အနေထားတွေမှာကြာလို့ရှင်เนาะတချို့ပြရတော့ရှိပါတယ်အာဥမာ4 skill ကိုအဲ၄ရက်ဆရာမ၄ရက်ကခွဲတင်တာမျိုးနေရှိရဒီနေ့ writing သင်တယ်ဒီနေ့ reading သင်တယ်စသဖြင့်ပေါ့နီ okay အဲ့လိုမျိုးလေးနေရှိပါတယ်တချို့ကျောင်းတွေမှာဒါပေမဲ့အဲ့ဒီဟာအားလုံးဟာကျွန်မအနေနဲ့ချိတ်ဆက်ထားလို့ရှိရင်ကျောင်းသားအတွက်အကျိုးများတယ်လို့ကျွန်မကတော့ယူဆပါတယ်တခုစီတကန့်စီလုပ်နေလို့ကတော့အဆင်မပြေလောက်ဘူးလို့တော့ကျွန်မကယူဆချက်ပါကျွန်မရဲ့အတွေ့အကြုံလာအဲ့တော့ကျွန်မအနေနဲ့ဆို it's all about integration ပါ language teaching က integration ပါ
Jema ni ni aku di ni speaking dengan awak ni, vocabulary teaching sudah kita bawa balik, grammar teaching sudah kita bawa balik, reading sudah kita bawa balik, skill anu cikset time, language items anu cikset time, semua jangan dijahat awak kamera. Takkan whole, pakar ni whole language approach boleh jahat awak apa sebab, kongsi tu awak langsung opsi tu mian awak balik ni, boleh jual awak balik. Jeremy Hamawa, The Practice of Language Teaching, Second Edition, Third Edition, Fourth Edition, Fifth Edition of 20 ဒါပေမဲ့လည်းကျွန်မဆိုတာဒီထဲကကြီးမှာမဟုတ်ပါဘူးဒါပေမဲ့ဒီထဲကအကြောင်းအရာတော်တော်များများကျွန်မပြန်ပြောထားလို့ပါအဲတီချင်းနဲ့ပတ်သက်ပြီးရောအင်္ဂလိပ်လန်ဂွေ့ဂျ်တီချင်းနဲ့ပတ်သက်ပြီးရောအဲရှင်းထားတာအကျန်းစာအုပ်တွေနဲ့အများကြီးပါစာအုပ်တွေဟလာဖတ်ဆရာမဆရာအများကြီးပါပဲတကယ်လို့လေဒီတခြားခတ်မယ်ဆိုအများကြီးရှိပါတယ်ဒါဒီထဲကမှာကျွန်မဒီနေ့ပြောတာဒီအများဆုံးတော့ဒီထဲကအင်္ဂလ
Okay, ba. So yin juma screen share ao juma pyan mi lo pai lai ya mla du lo wa mle. Okay, ba. Live about near Sia Isia Mayriale, Migo Mimian, you know, Jui Chabau Lidia, Mimi Bakamia. Okay, the chaving love. Lee, oh, Genoa, Migo Mibus, Latebono, Genoa, who the yellow Chami can put a solution or Greek chain, English of the Amos with the chain. I really clear you have to go up. สนิทหาชิดแดนนี่เอามิโลบ่เนาะสนิทเป็นเกรดเจนเต็มมาสุดเลยครับผมคือรูปแบบมาอุจงพยายามมาอังกฤษเอาสุดเนาะจนเราเซ็นซ่าได้แล้วเนาะไปทำมาจำสอบไปได้แบบมาสุดเลยชี้ดูเทสโก้ในแบบเดียวกันเลยเซ็นบีเดย์บอร์ดเจไอ้รอจนเราบลูเลอร์เลยสุดเลยชี้ดูโอ้คลาสรูมแลงเวย์บ่เนาะเจไอ้สาวเด็กแก่มา เสียไปก่อนเนี่ยตามใจอย่างนั้นไม่ยากเลยใช่ไหมโอเคไล่เต็มก่อนต่อเลยว่าอย่างนี้มาจากว่าสอบเด็กแค่ไหนมาบ้างเนาะที่จะจำนวนเนี่ยตัวคลาสรูมแลงเกอร์ยี่นี้ตัวอ่านบ้างเนาะที่จะอะไรตัวเนี่ยยี่สื่อนี่พูดเรื่องจำนวนคู่บาลูทาร์เลสโซลูชันว่าที่จะสายเอฟโฟไซเลนเนี่ยจำนวน คลาสรูมแลงเกวจเนาะย้ายท่าเราบ่เนาะเจคลาสรูมแลงเกวมาตัวเนี่ยฟรีเซลีรีบ่อะไรรีบ่ตัวเนี่ยยังสื่อเนี่ยพิมพ์มาไว้เจเนาะเทสต์ปุ๊บไปตัวเมลูเซนท่าเราบ่เนาะที่เจไอ้รอไอ้รูเจเนี่ยกำลังที่เจสื่อนี่พิมพ์มาไว้เจโอเคโอเคมาใช้ไปนี่คลาสรูมแลงเกวชั่วโมงเช่นจะมาตัวบอสเช่นไอ้เช่นเป็นท่าเราเข้ามาเนี่ยคลาสรูมเช่นคลาสรูมแลงเกวรู้ยากตัวอะไรเปล่าตัวเด็กอังกฤษเราเปล่าไหนบ่ไม่เอาคุยยิ่งย
in the classroom. For me, Mamma Pyoto hang up. See, I lay away a lot of Bioman's in English, Mamma Pyoto hang up. Go, my side. The cool lady, she is, say, or great dance are all tomorrow. The public school in my side. The curriculum, a chain it, where we lower our share. A chain so, eh, Pelama, the Unipiame, so I mean, that much at the chair. Alajaro, a Sierra Alaga, the book of penance. Language teaching art classroom language or down the line, and there's on CIA or open your book,
turn to page 32 as a Ladamolution and I go to the toilet community bono. That's a notion they can use the language at their disposal freely and naturally. So I'm not a matter of time. And I come up. Time to burn a guy you go down. I just have a look at some shit. I'm not a fine. She's about it. เชวาลีทีเดมาတော့တချဲတော့ကေတီဝင်းကမြန်မာနိုင်ငံရဲ့ကလပ်ဆိုက်အခြေအနေအရာတဲ့တချဲပြောသလိုလုံးလို့ရပါမလားရှင်အဲ့လိုဒီထားပါတယ်တချဲဟုတ်ကဲ့အဲ့ဒါတခုကတော့ကျမတို့မှာတော့အခက်အခဲရှိနိုင်တယ်အာဒါပေမဲ့ဟိုကျမမှာရှိရဒေတာကဒါပေမဲ့လည်းထားလဲကျမဟိုဒါ ကလပ်တစ်ခုမှာကျောင်းသူကျောင်းသားလူအစိတ်30လောက်ရှိရဲဆိုပြောတာဒါကျမမှာရှိရတဲ့ဒေတာပေါ့ဒါပေမဲ့ဒါကတော့ကလပ်တိုင်းတော့မဖြစ်နိုင်ပါဘူးဒါ average ဒေတာကြီးဖြစ်နေတာပေါ့အဲတချို့ကလပ်စင်မှာလည်းလူတရာကြီးရှိရင်ရှိနေနိုင်တာပေါ့အဲလူတရာမျိုးဆိုလို့ရှင်တော့ကျမတို့ခုနကလိုမျိုးဟာလားအချိန်တွေအများကြီးပေးပြီးတော့လုံဖို့ဟာလားနှစ်ယောက်တစ်ဝဲပြောတာကိုဆရာမလိုက်ကြည့်နေလို့ရှင်နည်းနည်းတော့
As a young teacher, how should what should we do to teach students who are not much younger than us? Can you give me a suggestion and description about this? Okay, thank you very much. You can be friendly to teachers. You can be friendly with your students, but you can't be friends with your students. You can be friendly. You can't be friends with them. You can be friendly. You can't be friends. Writing magale de kiaro writing process wa shi ba le writing process wa de o wa process writing lo pyo da paw no ai kha cha lo shin writing lo de kha cha lo shin yin de kiaro ho de ni jama ro writing ko tin ne ho wa ba ga ya ho writing chang khaw sin ma hoh mai le ne ne le da sia ma mi lo ne ne le jama pyo wa ma so writing so lo shin jama ro wa yin lo ma so di khaw sin da pat tin le yin lo brainstorm lo de paw no be lo chang ya yin ma lo pyo cha ma le chang ya shi de nya chang ya a lo lo thaw thaw tha lai de pyo a la ko jama pyan mi notes need to organize what the Susum CC loaded. You almost want to drop the new child, you almost can't tell you, and I'm my choice. She died for no, and I'm not sure. Some of your alleve, Lisa, and Yamalo, since I'm Yamalo, the Poglong is here. You're my English, she and you, Jarolipin, like my daughter, met a mother, boss, and I'm your mate.
เจ้าอย่างนี้เฉ่เฉ่เฉ่คลีนี่ก็จะมาอย่างนี้ต้องจะมาเราฉะมีอย่างนี้สิจินตนาเลยไอ้เฉ่แหละนี่มาสู้ซีภิแล้วถ้านี่เราเอากราฟ 1 มาแล้วเนาะสปีกิ้งจ้าเราเลยเป็นสปีกิ้งเนี่ยไรที่เนี่ยตัวอะไรเป็นตัวอะตัวนั้นคือตัวนี้ใช่ไหมโปรดักชันเดเวลลอปโปรดักทีฟสกิลส์เดเวลลอปสปีกิ้งจ้าเราเลยที่ได้มาที่เราทั่วโลกเลยเนาะจะมาคนอ่ะเชิงโลกปีนี้มาเลยแต่คุณจะมาสมัครงานที่โอ้เจ้าหนึ่งมาคือที่เราสปีกิ้งด้วยที่เนี่ยมาสาวที่เราคือติดยาเรา มาละมาเห็นสาวที่มาสวีนด้วยที่เนี่ยเนาะมาหนึ่งบ่เนาะทุกชาติมาสามีเว้ยเมียเว้ยเนี่ยมาเลยเว้ยสปีกิ้งมาเสียใจขาดจ้าจะมาสปีกิ้งมันไม่ใช่จ้าละมีอะไรบ่เนาะไอ้เราสปีกิ้งมาไอ้เราเนเน่ลี่ผมชอบเยอะเลยแต่พอลี่ใช่ไหมแต่เชิงลี่เราจะมาเราปีอาบาเลยเชิงลี่เราองค์พ่อเนี่ยเราปีอาบาเช่นเชิงลี่เวลาเกะคนนั้นเราอยู่เกะอารมณ์ชั่วจ้าอะไรบ่มาเย็นเดียวชั่วลาจ้าพี่เราหน้าไม่ยาวชั่วลาจ้าสมัยยาวไอ้เราพ
ကျမတို့မှာဒါအနည်းဆုံးတော့ဒါစကက်ဖိုးဒင်းနဲ့ကျမတို့သွားပါမယ်။နင်းနေလေးဆယ်အချိန်အနည်းဆုံးကျမဆိုရင်ဟာချိန်တော့ကျမယူပါမယ်ကျမထင်။ဒါတော့မှအဗရိတ်ကလပ်စ်တော့ပေါ့နော်။ဒီဂရိတ်တန်အတွက်ဒါတော့မှအဗရိတ်တန်ကလေးများဒီအဗရိတ်လေဗယ်စတူဒန့်ဖြစ်နေရမှာပေါ့နော်။တအားကိုဟိုလန်ဂွေ့ဂျ်အားနည်းတဲ့ကလေးမျိုးဆိုကျမနီးချက်တောင်အချိန်ယူပါမယ်ကျမထင်။နောက်ပြီးတော့ကုလတ်ထဲရ
Language classes in my differentiation differentiation the language or target language at time to do web or not gonna in the time in time ကိုအားထည့်ထည့်တာဘာလို့ပြောပြမယ်မှာအဲ့တော့ဆိုတော့exercise တွေဆက်လုပ်ထားရဲဆိုပါတော့နော်exercise ကိုလုပ်ထားရခါမှာဟိုတကယ်ဖြစ်နိုင်တာတစ်ခါလေးဆက်နည်းနည်းလေးခက်တဲ့exercise နည်းနည်းလွယ်တဲ့exercise ပေါ့နော်ဒါကတော့ဒါလေဆိုတော့active passive ပဲဆိုပါတော့နော်active passive ကိုပဲသင်တယ်ဒါပေမဲ့အိမ်ထဲမှာနည်းနည်းခက်တဲ့စာကြောင်းပြီးမယ်အိုင်ထဲမှာနည်းနည်းလွယ်တဲ့စာကြောင်းပြီးမယ်ဒါမျိုးလေးတွေရတယ် differentiation โอเคอ๋อแล้วอีเลียอีเลียคุณน่ะโหจม้าบักก็เป็ดตัวได้ทีนี้ป่ะโอเคอีเลียได้อีเลียเนี่ยป่ะเนาะอ๋อแอคทีฟแพสซีฟดอกขึ้นแต่ไอ้คุณน่ะหลุมอยู่เอ็กเซอร์ไซส์ก็เสียเลยโนราลีเนี่ยขัดตานี้เนี่ยไปทําแต่คราวนอกเดี๋ยวมีว่าเราพาลุลุยาเลยสรเอ็กเซอร์ไซส์ก็เสียเลยโหเสียเซ่ช้องไปทําเลยเซ่ช้องก็อาจารย์เนี่ยเซ่ปุ๊บเนาะอ๋ออีนั้นมาอาจารย์เนี่ยเซ่ลงลงไล่ได้มั้ยไอ้นั้นยกลงเสร็จเซ่ช้องลงล
English certain thing giant tax go in Makaimere, eight parts of speech go in, Sunday, Ma, man, Nilan Lee, Yawi, Tinjabi, Vashin, Lily Tabai. Eight parts of speech are grammar, grammar, and Dimaleva Kunaro, Sabio, and Timari, or grammar, the Nale, a mamma who bow, Gaumare, the Nile Gaumare, and the grammar the Kurengaro, language the Kulongo. Language the Kulong, grammar the Kurene, Mahogany, language of Dima, grammar lepare, vocabulary lepare, pronunciation lepare, Nibara, Ponobara, and Ponobara, Ponoba, then an integration, integrated approach, solution of Pokamare, and Samaya, the Narakua, Kuna, eight parts of speech, below Dina, Guamale, eight parts of speech for Pion Yavella, the eight parts of speech, and then maybe be Mala, La Lama, noun pronoun, Pio Mala. Now, noun in about the day. But then exercise gong lo kai me verb na but then exercise ma dan ya gong lo me blao dai dai sia mai chain yu ma le da le sia mai ba ka thai ga lo kwa ko song phyan ma phit ba le naw khun na ho a thu thapin ji jma lo di ho state curriculum tin ne du nya de a chain ga le sin sa sia phit lai bo no di eight pass of speech lo ta la yu mi lo tin lai ho ba ma nya a chain yoe wa la da sia mai lo sin sa sia ba jma a ni ne lo ma kan kwat ba u tin lo ya na me grammar de khu le lo saung tin lo lo ma phit bo no da ya do So far, Dilakao, Dilu, Jama, Gilan, so now the Kaja, Diba Tamaraka, Jama, T. Sayago Jime, now the Katas of T. Sayago Jime, now the Kaja, now Sayago Jime, and a new solution, not the Alon Rojama, Chomi, Mamma, Jama, Timani, the Karene, Nungas and Longchibo solution on the Nero Katwawawi, and a Dama Molution at Jamara, Wabon, or Spot Check, Spot Check, Sir Kama, or Random. Randomly, but not a massumara di caro di aon, jimal, kaya, eo, jimal, kaya, susu, jim, alumuli, and no random chin like yo, chin like lucian leven, and nearly overall idea of me money. Now, yo, oh, a drink, ya leve, the cardia, lucian, yes, a money ne leve, or thin like dan, quati, baby, thin like yo, and a dine hat, we are with the page on the line nine, yes, I pull a thin line, no, but on yan yatin nine money. ဟုတ်ကျေးဇူးပါတချေပြီးတော့ဆရာတယောက်ပေါ့နော်ဆရာတယောက်ရေးထားတာကတော့ဆရာနာမည်ကဆရာမြို့တန်တဲ့မြန်မာနိုင်ငံရဲ့အခြေအနေရအဆက်စမန့်အကြောင်းလေးဆွေးနွေးပေးကြပါခင်ဗျာတဲ့တက္ကသိုလ် ဆက်စမန့်ကိုဆရာရေးဒီတစ်ခါဒီနေ့ကတော့ကျွန်မအများကြီးရှိပါတယ်အဆက်စမန့်နဲ့ပတ်သက်ရင်ဆွေးနွေးမယ်အဆက်စမန့်ပညာရှင်ကြီးတွေရှိပါတယ်တကယ်အဆက်စမန့်ကိုကျွမ်းကျင်တဲ့အခုဒီမှာဆရာမိုက်တော်အောင်မှာတင်လို့ပါလို့လည်းဟိုနောက်ပိုင်းမှာသင်မယ်လို့ပြောပါတယ်အဲဒီဆရာမိုက်ကပုံပြီးတော့ကျွမ်းပါတယ်တို့ရာဒီအများကြီးပြောပြနိုင်ပါလိမ့်မယ်အကျွန်မလည်းပဲဒီမှာကောင်းစင်တစ်ခုအနေနဲ
Jamaro, now the corner of your New Yarra takes some hold on it, Martinia down with your own. Okay, teacher, now teacher at Yaukali, though English teacher speaking lesson producer, Lujita, and production Liu, Pian Lation, Piavi, teacher, Safon, and Sojipian, and me out.
video ยายยาลงไปเนาะวิดีโอเนี่ยมาปอป่วยนี่เลยเต็นหน้าไปมาดิเจอีเป็นมั้ยน่ะดูวิดีโอเปลี่ยนจิโลเลยอ่ะอะนี่นอกเปลี่ยนสุบอยู่โอเคป่ะโอเคอะล่ะอะล่ะบาไปดิเจหอดีมีเต็นเนี่ยอ่ะเสียอีเสียมาอยู่อ๋อเมเสียอ่ะเนี่ยซื้อเนี่ยเสียอ่ะเสียไปดีล่ะရှင်โอเคจ้ะนเนเนาะซื้อเนี่ยจิมาเลยครับโอเคครับเราบาตาอย่าไต่มา ကလေးတွေရညာရေးကွာချားမှုနဲ့လိုက်ပြီးတော့မှတင်ပေးရတဲ့အပိုင်းလေးတွေကိုအဲကြောင်းကြောင်းပြီးတင်တယ်အင်္ဂလိပ်စာမှာတော့ကျွန်တော်ဆွေးနွေးနေတာတော်တော်ညံ့တဲ့ကလေးတွေအစီလက်တာပိုင်းဆိုရင်ရေးနေတွေဂရမ်မာသဘောတွေအကုန်လုံးလိုက်တင်နေရရင်တော်တော်ကိုခက်ခဲပါတယ်အချိန်နာအကုန်သွားသလောက်အကျိုးမရှိတော့ကျွန်တော်တို့ဘာတွေလောက်ကြရလဲဆိုလက်တာဆိုရင် အဖွင့်အပိတ်စာကြောင်းလေးတွေပုံလေးတွေအဲဆန်တဲ့လေးတွေကြက်ခိုင်အတိတ်ပဲပါတည်ပြီးမှာပေါ့ဟိုဗလိုင်းကြီးကြက်တာတော့လေတချို့တော့လေဗလိုင်းကြီးကိုကြက်တာဗျအများအားဖြင့်တော့အတိတ်ပဲပါတည်ပြီးမှာပြောင်းပြီးမှရေးနိုင်ကြလေးလေး၄-၅ချောင်း၁၀ချောင်းစီပေါ့အဲ့လိုလေးတွေပဲကြက်ပြီးပုံစံလေးဝင်အောင်ပဲအလဲအချောင်းကတော့ဗာမေးတာလေအဲဗာမမတန့်လဲပုံစံတော့ဆုံအောင်စာပိုက်ထဲမှာရမ်းတာရေးလိုက် ပုံစံဆိုရင်ကိုမင်းနမတ်သုံးမတ်တော့ရပါတယ်ဒါဆိုရင်အဲ့လိုပဲသင်ရပါတယ်အဆီဆိုရင်လည်းအများကြီးမရေးခြင်းနေတပိုက်ကိုမင်းနှစ်ချောင်းသုံးချောင်းဆန်းတဲ့ဒီလောက်လေးနဲ့ပဲဖြတ်ပြီးမှရေးတာရေးပြလိုက်ဆိုတော့မှခေါင်းစဉ်နဲ့နှီးဆက်တာအဲ့လိုပဲသင်ရပါတယ်သူတို့ကြတော့ကျွန်တော်တို့က textbook ပိုင်းနဲ့ဂရမ်မာပိုင်းပေါ့ကြံတဲ့အပိုင်းပါပဲထပ်ခါထပ်ခါဖတ်ရင်လေ့ကျင့်ရင်နဲ့ เมียนๆเล่จิ้งเอาได้ต่อได้จ้องตาจ้องดูดิจ้างเนาะยีนี้สนิทดิตวยนี้ดิรอเอ่อป่วยนี้ดิว่าทุบมาฉายินได้พี่รอตะบักกูตะบုတ်ยีจ้าซะทะเพิ่มหมดไอ้หลูนี้ดิอป้ายคว้ไปมาเล่จิ้งเด่นเลยจนเราเทมมาเลยเสี่ยมมาเสี่ยมมาอาจารย์ไปก่อนก้าวเมียลาเลยไอ้หลูสวยมา ဟုတ်ပါတယ်ကျမတို့အားလုံးခက်ခဲရှိတယ်ရိုက်တင်လေးမှာခက်ခဲကြပါတယ်ရိုက်တင်ကတော့ပရိုဒက်ရှင်ပေါ့နော်ပရိုဒက်တစ်စကီးဆိုတာတကယ်ကိုချရရရဲ့ဖြစ်ပေါ့အမဲတရားလာဆိုလူတိုင်းလေးကြောက်ကျမလည်းကြောက်တယ်ကြောက်နေမကောင်းဘူးတော့ပြင်းတာအဓိကပြင်းတာပေါ့နော်ချမရေးချင်တာပေါ့နော်အဓိကအဲ့တော့ဒါမဲ့အဲ့ဒါလည်းပဲဆရာကြီးရဲ့ကျမခုနပြောတဲ့စကားပါပဲဟိုအခုဆရာကြီးဒီကွန်ဖရင့်
ဒီလျောက်ပေါ့နိဟိုမာဆလို့ရှင်လည်းမူလနဲ့ဆိုလဲစာချောင်းလေးနှစ်ချောင်းသုံးချောင်းလောက်ရှိတတ်အောင်အလားစာချောင်းဝါကြတူတူလေးတွေလွယ်လွယ်လေးနဲ့ရှိတတ်အောင် เนี่ยเลเจนไลน์ลูชินก็ก้าวมาเลยเสี่ยยี้เสี่ยยี้โหคุโกเรนเซนยังมาจ้าเลยเสี่ยยี้หลุดเนี่ยปုံซันမျိုးပဲတော်တော်များများလုပ်ကြပါတယ်เสี่ยเซียนမိုင်ကဒီလိုပဲပြောကြတာပေါ့เนาะแกစာပေါင်းရေးလိုက်ပါဆိုပြီးတော့ပဲပြောကြတာပေါ့เนาะဘာကြောင့်လဲဆိုတော့မတတ်နိုင်တော့ဘူးလीဟိုမဖြစ်ဖြစ်အောင်ရေးအောင်ဟိုတို့အားပေးရတဲ့ဘောဖြစ်သွားတာဟုတ်เสี่ยยี้အဲ့တော့ဟိုဟာဖြစ်ပါเสี่ยยี้လက်ထားအကောင်
mala language ko sinsa bo chao ya sinsa bo sinsa ni ni yin ni ni tha ni tin ni so a yan kaung ma sia tha so tu wa tu chi ya bo yan tan o sia yin lou pe ya li a yan kaung ne ku lo le ya le sia jama tha le a yan ta bo cha ba le de chu chao da cha le sia yin ho blo ma ma ya bo bo no ko le the cha ma chain tho le twi ma chat chi piang le lai lo mya ya ni tha cha lo khona lo bo sia yin a lut chat mi phi ya le ni tha yi shi la da da ma a lut chat mi phi da မကောင်းလို့ကျမမပြောပါဘူးအတိုင်းထားပြီးတော့လွတ်ချက်လို့လည်းရပါတယ်အများတိုင်းလွတ်ချက်နေတော့လေလုံးဝ independent ဖြစ်တာပေါ့နော်ဆရာကြီးဟုတ်ကဲ့ဆရာကြီးတို့လောက်တာကောင်းပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာကြီးတို့ခင်ဗျာကျွန်တော်ဒီမှာတော့တစ်ခုလေးဝင်ဆွေးနွေးနေတာလी writing ကကြတော့သူက thinking process လေးမှာ idea map လောက်ခိုင်းတာလေးပြီး brainstorming လောက်ခိုင်းတာလေးပြီးပေါ့နော်အင်္ဂလိပ်ကအားနည်းတဲ့ကလေးဆိုလေသူ့မှာရှိတဲ့ language ပြီးနေရတော့နည်းနည်းပါးပါးရေးလို့ရတဲ့ method လေးတွေတော့ကျွန်တော်တို့ဟိုစမ်းကြည့်တာအစဉ်တော့ပြည်တဲ့သဘောမှရှိတယ်เนาะတော်တော်အားနည်းတဲ့ကလေးတွေ
အဲ့တော့နေပတ်သက်လို့ကတော့ကျွန်တော်လဲဒီဘက်စတရက်တီဂျီအင်္ဂလိပ်မှာကျွန်တော်တရက်တော့အစီရိုက်တင်နေပတ်သက်လို့ကျွန်တော်ဆွေးနွေးပြီးမဲ့တရက်တော့ကျွန်တော်ရှိပါတယ်ဟိုစတရက်တီဂျီအင်္ဂလိပ်ကိုလည်းဝီကွန်ကနေကျွန်တော်ပြန်စပြီးနေတယ်ဆိုပြီးတော့လीရိုက်တင်မှာ brainstorming How can I have speaking skills? Some of the teachers in Myanmar are weak in speaking English. Please give me advice, teacher. Okay. အဲ့တော့ဒီမှာကသူက main ကက 2 ပိုင်းရှိနေတယ် teachers တွေရဲ့ speaking skill ရယ်နောက်တစ်ခါအကြောင်းသားတွေကိုဘယ်လို how can I help students to speak english နှစ်ခုရှိနေတာပေါ့နော်အဲ့တော့ခုနက teachers ကဘာ okay sorry to interrupt you her question is how can I improve my speaking skill I think it is the correct way of phrasing it How can I improve speaking? In English, I have a lot of people who are listening. Reading လဲ جماعه အားပြ reading လုပ်ပါ reading လုပ်လို့ရှင်ဘာဖြစ်လာမလဲပြောစရာစကားဖြစ်လာမယ်အခုလူတွေပြောကြမယ်ဟာ trump ကဘာဖြစ်တယ်ဂျိုးဘိုင်နီကဘာဖြစ်တယ်အဲ့ချိန်မှာကိုကမပြောနိုင်စက်ကြီးဟာမပြောစရာစကားမရှိဘူးဘာမှမသိဘူးအဲ့ခါကျသိအောင်လဲပဲလုပ်ရပါမယ် language for knowledge နှစ်ခုစလုံးကိုကကိုကတော့ဖြည့်နေရပါမယ်ဖြည့်နေမှသာကိုဖြည့်မှကျောင်းသားကိုလည်းဖြည့်နေနိုင်မှာဖြစ်ပါတယ်အဲ့တော့ جماعه အကျံပြုချင်တာ exposure ပါ exposure ဆိုတော့အဲ့ဒါအနည်းဆုံးကျမတို့ကကျမတို့မြန်မာနိုင်ငံမှာအင်္ဂလိပ်ကကျမတို့ကအခုထိရတော့ဖောရင်းလန်ဂွေ့ဂျ်ပဲဟုတ်မှားဒါဟိုကျမကရောင်းဆုံးစကားမဖြစ်သေးဆိုတဲ့ခါကျတော့ဟိုအပြင်ထွက်လည်းအခုလည်းကျမမြန်မာလူပြောနေတယ်ဟာလားလမ်းသွားမယ်ဈေးဝယ်လည်းမြန်မာလူပဲပြောမှာပဲကျမစိုက်ကားစီးလည်းမြန်မာလူပဲပြောမှာပဲအဲ့ခါကျတော့ speaking ပြောရမယ် opportunities are very limited so what you can do is you can listen more in English whatever so that you can get the exposure